Tiene sala allá abajo. ¿Tiene? Namo tanda bhagavato arahato dhamma namo tanda bhagavato arahato dhamma namo tanda bhagavato arahato dhamma tanda. Chetian Mandri Batanando Mazanati Namotan Nitambona Evo Medutan Egandamaya Bagawa Guru do Viharati Kamada Damanama Kuruna Tamala Dhamma Nama Kuruna Nikammo Tadrakho Bhagava Bhikkhu Ammadindi Bhikkhavati Padandindi Dibhikkhu Bhagavato Visaddodo Bhagava Ita Dhavasabon Thangadru Tishe Ananda Ga Shema Gatabane Dru Tidanga Nandine Khama Tidokdani Gushe Ananda Ga Usibiyo Tidai tangana tenya ra mona ta ko thua shao da ai wo me du dan ne thua cha bu le bo na ta chin nga phaya thang nga du thua cha bu le ao ma la me bo no bhagawa de myat sa phaya shin ga ku ru do wi ha de ti kamada dhamma nama kuruna nikammo myat sa phaya shin ga ku ru time kamada dhamma a mi shi de ni ko ma tadin to me ne a chin ma de a ma ao ga tara ko bhagawa be ko amandi de be ko le so ba phaya shin ga yi han ni ko ရှင်သာယဟန်တို့ခေါ်တဲ့အခါမှာနောက်ကဖျားရှင်ခံတာယဟန်တွေကပြန်ပြောတာပေါ့ဗဒန်ဒီဆိုတာကရှင်ဖျားလို့ပြန်ပြီးတော့ပြောတာပေါ့အဲ့မှာဒါဆိုရင်ဒီစာပိုက်ကဘာပြောတာလဲဆိုတော့သူကဒီနေတန်းလေးကိုပြောတာပေါ့မြတ်စွာဘုရားရှင်ကကိုရုတိုင်းကိုတင်သားဆက်ခေကြွတဲ့အခါမှာအမှကမ္မန္တဓမ္မအမည်ရှိတဲ့ဏီကုန်းကိုရောက်တယ်အဲ့ဒီဏီကုန်းမှာဒီမဟာတတိတဋ္ဌာနသုတ်တံကိုများစွာသောယဟန်တွေကအကြောင်းပြုပြီးဟောတယ်တို့ပြောတာပေါ့နော်ဒီမှာလည်းဥစဉ်ဒီဟောတော့ပဲပါလာပါတော့ဒီပါဠိပဲနောက်တစ်ခါကျဥစဉ်မြန်ပြီးပြန်ရှင်းပြမယ်နော်နောက်မှပြီးမှတစ်ခါထပ်ပြောမယ်ပေါ့ဆက်သွားကြည့်အောင်ဧကယေနအယံဘိကဝေမဂောတတ္တာနံဝိသုဒ္ဓိယဒုက္ခပရိဒေဝနံသမတိကမာယဒုက္ခဒောမနတ္တာနံအထင်ကမာယနောက်တစ်ခုကညာယတ္တာအတိကမာယနိဗ္ဗာန်တသစ္စကိရိယာယဆိုပြီးဒီမဟာတတိပဋ္ဌာန်ဝေသုတ်တံကိုသူကဘာလဲဆိုရင်အကျိုးတရားတွေကိုသူကပြောသွားတာခုနှစ်ချက်ပေါ့တတ္တနာဝုဒ္ဓတိယတစ်ချက်ဒုက္ခပရိဒေဝနံသမတိကမာယတစ်ချက်ဒုက္ခဒေါမနတာနံအထင်ကမာယပေါ့နော်ဒါမှတစ်ချက်ညာယတအဓိကမာယနိဗ္ဗာန်တသစ္စကိရိယာယဆိုပြီးပြောသွားတာရှိတယ်ပေါ့နော်ဒါဥစဉ်နောက်တစ်ဖန်ဥစဉ်ပြန်ပြီးရှင်းပြမယ်နော်ဒါလေးခဏပြလိုက်မယ်နော်ဒီမှာတော့သူကပါလဲဆိုတော့ဒီမှာအနက်တွေပါတာဟုတ်နော်ဒါကဒီအခုသင်္นานမှာရှိနေတဲ့လူတွေဒါကျူတင်ပြီးတော့ဖတ်လို့ရအောင်ဒီမှာပါဠိနဲ့အနက်ပေးထားတာပေါ့နော်နောက်တစ်ခုဥစဉ်ဒါလေးခဏပြလိုက်မယ်ဒီဆရာဆရာခဏပြလိုက်ဆရာဆရာခဏပြလိုက်မယ်ဒီမှာချက်ကြည့်ရအောင်နော်ဒါဆန္ဒကဒီဥစဉ်တို့ဒီဟိုဟာလေးကိုသိစိတ်ပြန်ရှင်းမှတ်ပါတော့နော်ဒီမှာဥစဉ်တို့ဒီအလုံးတွင်းနေကြပြန်
နမောတန္တဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအဲ့ဒါကိုဒီမှာရိုးရိုးရှင်းရှင်းလေးပါပဲเนาะဗဂဝတောပေါ့เนาะဗဂဝကွန်ရှင်ဖြစ်တော်မူသောအရဟတောအရဟံကွန်ရှင်ဖြစ်တော်မူသောသမ္မာသမ္ဗုဒ္ဓတ္တသမ္မာသမ္ဗုဒ္ဓကွန်ရှင်ဖြစ်တော်မူသောတတ္တကိုမြတ်စွာဘုရားအားနမောလက်စေပြထိမ့်မှမူ၍ရှိခိုးပရောပါဤမြတ်စွာဘုရားဒါအားလုံးစဉ်တို့တွင်တို့ရှင်းပါပဲเนาะဒါတော့ပြီးမှဒီမှာအောက်မှာဆက်လာမယ်မြတ်စွာဘုရားရှင်ကအမှန်ပါပြီနော်မြတ်စွာဘုရားရှင်ဒီမဟာတတိပဋ္ဌာနသုတ်တံတရားတော်ကိုပုရုတ္တိုင်ကမ္မသဓမ္မအမည်ရှိသောပုရုတ္တိုင်သူတို့ဤကုန်းမှာများစွာသောယဟန်တို့ကိုအကြောင်းပြု၍ဟောတော်မူ၏ဒါဆိုရင်ဒီမှာမှတ်အမှားကဒီမဟာတတိပဋ္ဌာန်သုတ်တံကိုဘယ်မှာဟောတာလဲဆိုရင်ပုရုတ္တိုင်ကမ္မသဓမ္မအမည်ရှိတဲ့ကိုယ်တို့တိုင်းတို့ရဲ့မိကုံးပေါ့နော်ဒါဆိုရင်လူရင်းပြရှင်ကတော့ကံကိုတို့တိုင်းတိုင်းကကိုတို့တိုင်းမိကုံးကတော့ကမ္မသဓမ္မအမည်ရှိတဲ့မိကုံးပါဘုရုတွေကိုအကြောင်းပြုပြီးဟောတာလေဆိုရင်များစွာသောယဟန်တွေကိုအကြောင်းပြုပြီးဟောတယ်တဲ့နော်ဟောတဲ့အကောင်အောက်မှာဆက်လာတယ်ဘုရားကပြောတာပေါ့နော်ဧကယေနောအယံဘိက္ခုဣမကောတတ္တာနံဝိသုတ္တိယနောက်တစ်ခုကသောကပရိဒေဝနံသမတိကမာယဒုက္ခဒေါမနတာနံအဋ္ဌင်ကမာယညာယတ္တာအတ္တိကမာယနိဗ္ဗာနတ္တာသစ္စိကရိယာယအောက်မှာအဲ့ဒါကိုပြောလိုက်တာပေါ့နော်ဒီမှာဥစဉ်တို့တွေကဆက်လို့အစဉ်ပြောခဲ့တယ်ဒီမဟာတတိပဋ္ဌာန်တို့ကိုဟောပြီဆိုရင်ဒီအကျိုးတရားလေးကိုအရင်ပြောတာပေါ့နော်အကျိုးတရားလေးတွေဘုရားကအရင်ပြောချပြပေးတယ်ဘာတွေလဲဆိုတော့နံပါတ်1ကတတ္တာနံဝိသုတ္တိယတရားဝါတတဝါတို့ရဲ့အထူးထောသောကိရိတာတို့မှာအထူးသဖြင့်စင်ကြယ်ခြင်းအကျိုးဒါနံပါတ်1ရမယ်အကျိုးတရားပေါ့နော်ဒီမဟာတတိပဋ္ဌာန်သုတ်တံကိုဒီနာကြပြီးရောလိုက်နာကျင့်သုံးမယ်ဆိုရင်ရရှိမယ့်အကျိုးတရားနံပါတ်1ကလူဝင်တို့ရှင်းကတော့ပါဠိလိုဆိုရင်တော့တတ္တာနဝိသုတ္တိယတရားဝါလေးအထူးထောသောကိရိတာတို့မှာစင်အထူးသဖြင့်စင်ကြယ်ခြင်းအကျိုးဆိုကြပါစို့ကိရိတာ7ပါးကဒီအရာကဒီတောသမောဟစတဲ့ပိတ္တာတွေပါလဲဆိုတဖြည်းဖြည်းနဲ့ပါလဲဆိုရင်ဒါကစင်ကြယ်သွားပြီဆိုရင်သူကခေါမတဲ့သဘောနဲ့ဒါကိုပါလဲဆိုရင်ရမယ့်အကျိုးတရားပေါ့နော်နောက်တစ်ခုကသောကပရိဒေဝနံသမတိကမာယသောကဆိုတာကဒီမှာစိုးရိမ်တာပေါ့နော်ပရိဒေဝကငုံကြွမြည်တမ်းတာအဲ့ဒါလေးကိုတဲ့လွန်ချင်းဆိုတာကလွန်မြောက်နိုင်တဲ့အကျိုးတရားရတယ်ဆိုတော့ကဒီသုတ်တန်အတိုင်းနားထောင်နေပြီးရင်ဒါကိုလိုက်လာကျင့်သုံးတယ်ဒီသတိပဋ္ဌာန်သုတ်တံတရားတော်တဲ့လက်နာကျင့်သုံးနေတဲ့ပုဂ္ဂိုလ်တစ်ဦးကသူ့အတွက်ကဒီမှာစိုးရိမ်ခြင်းဆိုတာဒီမှာဖြစ်တော့ဘူးငုံကြွခြင်းဖြစ်တော့ဘူးဖြစ်တော့ဆိုတာဘာပြောတာလဲစိုးရိမ်ခြင်းနဲ့သူကြုံမယ်ဒါပေမဲ့သူကအဲ့ဒါတွေကိုဒီသူသိထားတယ်တရားဓမ္မနဲ့သူအဲ့ဒါကိုဘာလဲဆိုရင်ဖြစ်ဖြောင်းနိုင်တဲ့ဆန္ဒသူ့မှာရှိလာငုံကြွခြင်းနဲ့ကြုံလာမယ်ငုံကြွရဲ့အဲ့ဒါတွေဘာလဲဆိုရင်သူသိထားတဲ့ဒီတရားဓမ္မကိုနှလုံးပြင်သွားအပြင်အဲ့ဒါတွေကသူကဘာလဲဆိုရင်လုံမြောက်နိုင်တဲ့အကျိုးတွေရမှာပေါ့နော်နောက်တစ်ခုကအောက်မှာဆက်ကြည့်အောင်ဒုက္ခဒေါမနတာနံအဋ္ဌင်ခမာယကိုကြီးဆင်းရဲခြင်းစိတ်ရဲ့နှလုံးမသာရခြင်းတို့ကိုချုပ်ခြင်းတို့ရောက်ခြင်းအကျိုးတဲ့ဆိုကြပါစို့ကျွန်တော်ဒီနေရာဒီမှာကိုဆင်းရဲရဆိုတာကတော့ဒီကျမ်းမာရေးပေါ့နော်ဒါသူကစိတ်ဆင်းရဲဒီမှာစိတ်နှလုံးသားပေါ့နော်စိတ်နှလုံးမသာရအောင်ဆိုတာကဒီခါနေစိတ်ကပင်ပန်းတာပေါ့နော်ဒါလေးကိုပါလဲဆိုတော့အဲ့ဒါလေးကိုပါလဲဆိုတော့ဒီသတိပဋ္ဌာန်တရားကိုနာကြပြီဆိုရင်ဒါလေးကအလူတော့ပါလဲဆိုတော့ချုပ်ခြင်းတို့ရောက်လဲဆိုတာကဒါလေးလွန်မြောက်နိုင်တဲ့ဆန္ဒရှိတဲ့ဒီသဘောတရားကိုပြောတာနောက်တစ်ခုကညာယတ္တအဋ္ဌိကမာယညာယတ္တအဋ္ဌိကမာယဆိုတာကအမအရိယမတ်ကိုယချင်းအကျိုးအရိယမတ်ဆိုတာကအစလုံးဒီသောတပတ္တိမတ်သက္ကာဂါမိမတ်အနာဂါမိမတ်အရဟတမတ်ပေါ့အဲ့ဒီမတ်ကိုပါလဲဆိုအရိယ3လားလीအဲ့ဒီမတ်4ပါးကိုယနိုင်တဲ့အကျိုးတရားမြန်မာလို့ဆိုတော့ဒီတရားကိုသုတ်တံကိုနာကြမယ်ဆိုရင်သောတပန်နဲ့ဖြစ်နိုင်တယ်နာကြပြီးရောလိုက်လံကျင့်သုံးမယ်ဆိုရင်သောတပန်နဲ့ဖြစ်နိုင်တယ်နောက်တစ်ခုကသက္ကာဂါနဲ့ဖြစ်နိုင်တယ်အနာဂါနဲ့ဖြစ်နိုင်တယ်ယန္တာလည်းဖြစ်နိုင်တယ်ဒါတော့ဒါကိုပဲညာယတ္တအဋ္ဌိကမာယအရိယမတ်ကိုယချင်းအကျိုးလို့သုံးတာနောက်တစ်ခုကနိဗ္ဗာန်တ္တသစ္စကိရိယာယတဲ့နိဗ္ဗာန်ကိုမဉ္ဇဉ်ပုံဉ္ဇဉ်နဲ့မျက်မှောက်ပြုရခြင်းဆိုတဲ့အကျိုးတရားကိုရမယ်တဲ့ဒီဒါဆိုရင်ဒီမဟာတတိပဋ္ဌာန်သုတ်တံကိုလိုက်နာကျင့်သုံးအလိုက်နာကျင့်သုံးခြင်းအပြင်ရရှိမယ့်အကျိုးတရားကပါဠိလိုဆိုရင်တတ္တာနဝိသုတ္တိယတရဝါလေးကိရိတာမှာဆင်ခြင်အကျိုးရမယ်နံပါတ်1နံပါတ်2ကသောကပရိဒေဝနံသမတိကမာယဆိုရင်ချင်းငိုကြွေးချင်းဆိုတဲ့အရာတွေကိုလွန်မြောက်ခြင်းအကျိုးပေါ့နော်နောက်တစ်ခုကနံပါတ်3က
နံပါတ်34ပေါ့နော်ဒီမှာကဒါက1ဒါဆိုရင်တောကကနိပရိဒေဝက3ပေါ့ဒုက္ခကတစ်ခုဒေါမနတကတစ်ခုညာယတကတစ်ခုဒီလိုသုံးပါနော်ဒုက္ခဒေါမနတနံကိုကြီးစင်းရဲခြင်းလွန်မြောက်နိုင်တယ်နောက်တစ်ခုကစိတ်ရဲ့နှလုံးမသာခြင်းကိုလွန်မြောက်နိုင်တဲ့အကျိုးနောက်တစ်ခုကညာယတအနိကမယဒီမဂ်ဉဏ်ကိုရနိုင်တဲ့အကျိုးတရားရတယ်နောက်တစ်ခုကနိဗ္ဗာန်တသစ္စကိယာယနိဗ္ဗာန်ကိုမဂ်ဉဏ်ပွင့်ဉဏ်နဲ့မြတ်မောပြုနိုင်ခြင်းအကျိုးတရားတွေကိုရနိုင်တယ်တဲ့ဒါကဒီမဟာသတိပဋ္ဌာန်သုတ်တံကိုသူကလက်နာကျင့်သုံးချက်ကြောင့်ရမယ့်အကျိုးတရား5ပါးပေါ့နော်။အောက်မှာဆက်ပြောတယ်။အဲ့ဒါတွေကိုတဲ့ဖြစ်စေတတ်တဲ့တရားကဘာလဲတဲ့ဒီမှာဧကယနောဆိုထပ်ပြဧကယနောတဲ့တကြောင်တည်သောခီးဖြစ်သောသို့မဟုတ်တရားထိတိလာရင်သွားအပ်သောဒီမဟာသတိပဋ္ဌာန်သုတ်ဆိုတာကအစွမ်းကဒီ9ရက်ဒီဆန္ဒကပြောခဲ့တဲ့အကျိုးတရားခုနကကိုရမယ်ဆိုရင်ကျင့်စဉ်ရအထစ်တစ်ခုပဲရှိလာတောင်းဆိုလို့တာပေါ့နော်။တကြောင်တည်သောခီးနောက်တစ်ခုကတယောက်ထိတိလာရင်သွားကျင့်တဲ့အခါမှာကိုတူဦးပဲကျင့်လို့ရမယ်။နှစ်ယောက်တူစွာကျင့်လို့ပါလဲဆိုရင်အစဉ်ပြေတောင်းတယောက်ထိတိလာရင်သွားအပ်သောနောက်တစ်ခုကမြတ်စွာဘုရားဤတမညုဏညာဤခီးဖြစ်သွား။ဒါကမြတ်စွာဘုရားကိုယ်တိုင်တမညုဏညာနဲ့သိရှိလာတဲ့တရားဆိုလိုတဲ့တရားဖြစ်တာပေါ့နော်။မြတ်သောသာသနာတော်၌သာလင်ဖြစ်သောသာသနာပကာလမှာတတိယကမရှိဘူးသာသနာတွင်ကာလမှာတတိယကရှိမယ်နောက်တစ်ခုကတဲ့သူရဲ့ပန်းတိုင်းကပါလဲမြတ်သောနိဗ္ဗာန်သို့သွားတယ်တဲ့နိဗ္ဗာန်ကိုသွားတဲ့ဒါကဧကယဉ်တို့သွားပါလဲဆိုရင်ဖွင့်ရပါမယ်ဧကယဉ်တို့ကိုဖွင့်ရခါမှာတကြောင်ဤသောခီးဖြစ်သောအလိုတကောတယောက်ထိသာရင်ဒါကကျင့်တဲ့တရားကျင့်ရမယ်နောက်မြတ်စွာဘုရားရှင်ရဲ့တမညုဏဉာဏ်နဲ့သိထားတဲ့တရားဖြစ်တယ်နောက်တစ်ခုကမြတ်သောသာသနာတော်နဲ့ဖြစ်သောဆိုတာကသာသနာ့တွင်ကာလမတိတရားကဒီတတိပဏ္ဏဆိုတာကရှိတာပေါ့နော်နောက်တစ်ခုကမြတ်သောနိဗ္ဗာန်သို့တာလင်သွားတတ်သောဆိုတာကသူ့ရဲ့ပန်းနိုင်ကနိဗ္ဗာန်ဒါကမလဲဆိုရင်ဧကယနောပြောလိုက်တာအောက်မှာဆက်ပြောတယ်အဲဒီတတိပဋ္ဌာန်၄ပါးဆိုတာကလည်းအကယ်ဒမီစက်တာတော့ဗားလေတယ်စက်တာတော့၄ပါးကုန်သောတတိပဋ္ဌာန်တို့ဒီအကယ်ဒမီဘာတွေလဲထပ်မေးလာပြီနော်ဆန္ဒကဘုရားကပြောခဲ့လာတယ်ဆန္ဒတို့ဒီတတိပဋ္ဌာန်၄ပါးကိုပွားများမယ်ဆိုရင်ဆန္ဒကအကျိုးတရား9ပါးကိုရနိုင်တယ်ရနိုင်တယ်ဆိုတော့ထပ်မေးလာအဲ့ဒါဆိုရင်တဲ့တတိပဋ္ဌာန်၄ပါးဆိုတာကဘာလေလဲပေါ့နော်နောက်ကပါဠိလိုဆိုရင်ကတမေစက်တာတော့မြန်မာလိုဆိုရင်အဲ့ဒီတတိပဋ္ဌာန်၄ပါးဆိုတာကဘာတွေလဲပေါ့နော်မေးလာမင်းအောက်မှာသူပြောပြီပေါ့နော်နံပါတ်1ကတဲ့ကာယနုပတ္တနာတတိပဋ္ဌာန်နံပါတ်1ကကာယနုပတ္တနာတတိပဋ္ဌာန်နံပါတ်2ကဝေဒနာနုပတ္တနာတတိပဋ္ဌာန်ဒါကအသေးစိတ်ပြောတာလည်းလက်ရှိအကျင့်မဲ့ပြောတာပေါ့နံပါတ်3ကစိတ်တနုပတ္တနာတတိပဋ္ဌာန်နံပါတ်4ကဓမ္မာနုပတ္တနာတတိပဋ္ဌာန်ဆိုပြီးဒီတရား5မျိုးပေါ့အဲ့ဒါကိုပဲမဟာတတိပဋ္ဌာန်လို့ပြောလိုက်တာပေါ့နံပါတ်1ပြောမယ်နံပါတ်1ကကာယနုပတ္တနာတတိပဋ္ဌာန်နံပါတ်2ကဝေဒနာနုပတ္တနာတတိပဋ္ဌာန်နံပါတ်3ကစိတ်တနုပတ္တနာတတိပဋ္ဌာန်နံပါတ်4ကဓမ္မာနုပတ္တနာတတိပဋ္ဌာန်ဆိုပြီးတော့တတိပဋ္ဌာန်4ပါးကိုပြောလိုက်ပြီပေါ့နော်အဲတော့တတိပဋ္ဌာန်4ပါးကိုသူကမေးတဲ့အခါမှာသူလက်ရှိကသူပြောတဲ့အခါမှာထပ်မေးတယ်အဲတော့ကာယနုတတိကာယနုပတ္တနာတတိပဋ္ဌာန်ဆိုတာကဘယ်လိုလဲဘယ်နော်နောက်တစ်ခုကသို့မဟုတ်အဲ့ဒီကာယနုပတ္တနာတတိပဋ္ဌာန်ကိုဘယ်လိုကျင့်သုံးရမှာလဲထပ်မေးတာပေါ့နော်ထပ်မေးတဲ့အခါမှာဒီမှာဣဒ္ဓဘေကဝေဘေကိုကာယေကာယနုပတ္တိဝိဟရတိအာတာဘီတံပဇာနောတတိမာဝိနေယလောကေအဘိဇာတောမနတ္တံပြန်ဖတ်မယ်နော်ဣဒ္ဓဘေကဝေဘေကုကာယေကာယနုပတ္တိဝိဟရတိဝိနေယဆိုနေတာပေါ့နော်ဘယ်လိုနေရမှာလဲအာတာဘီနောက်တစ်ခုကတံပဇာနောနောက်တစ်ခုကတတိမာနောက်တစ်ခုကဝိနေယလောကေအဘိဇာတောမနတ္တံဒါကပါဠိဖတ်ပြဦးဇင်းကဒီပါဠိကိုနားလည်ရင်ကိစ္စမရှိနားမလည်ဆိုအောက်မှာဦးဇင်းတို့ဒီပါဠိရဲ့တော်တရားနားလည်မို့အောက်မှာဦးဇင်းအညာလေးပါမယ်အောက်မှာဘေကဝေရဲ့ယဟန်တို့ဣဒ္ဓဣတန္တလာတော်၌ဘေကုယဟန်တိအာတာဘိဒါအဓိကပဲနော်အာတာဘိရူပကာယကိုအာယုံပြုသောအဘိကိတ္တာကိုလွတ်စွာပူပန်စေတတ်သောသမ္မပဒံလုံလာရှိသည်ဖြစ်၍ဒါဆိုမြန်မာလို့ဆိုရင်တော့ချင်းသာယဟန်တို့ဒီကာယနုပတ္တလသတိပဋ္ဌာန်ကိုပွားများလို့မယ်ဆိုရင်နံပါတ်1ကအတ္တပိသမ္မပဒံလုံလာရှိရမယ်နံပါတ်1နော်ဒါ
ဒီတရားအထုတဲ့ပုဂ္ဂိုလ်ပြည့်စုံအောင်အင်္ဂါသူအရင်ပြောပြီပေါ့နော်ဘုရားကကျွန်တော်တို့ဟုတ်တယ်သတိပဋ္ဌာန်ဆိုတာက၄ပါးရှိတယ်ဗာရီတဲ့ဆိုတော့ကာယ ानु ပတ္တနာသတိပဋ္ဌာန်ဝေဒနာနုပ္ပတနာသတိပဋ္ဌာန်စိတ်တာနုပ္ပတနာသတိပဋ္ဌာန်နောက်တစ်ခုကဓမ္မာနုပ္ပတနာသတိပဋ္ဌာန်ဆိုပြီးတော့သတိပဋ္ဌာန်၄ပါးရှိတဲ့အခါမှာ၄ပါးရှိတယ်အဲ့ဒီ၄ပါးထဲမှာဒီကာယ ानु ပတ္တနာကိုသူအရင်ဘုရားရှင်ကအရင်ပြောပါမယ်တဲ့ပြောတဲ့အခါမှာဘုရားပြောပြီးအေးတဲ့ကျွန်တော်တို့ဒီကာယ ानु ပတ္တနာသတိပဋ္ဌာန်ကိုပွားများတော့မယ်ဆိုရင်နံပါတ်1အဲ့ဒီပုဂ္ဂိုလ်ကဘာလို့အပ်တာလဲဆိုရင်ဒီမှာအာတာပိမြန်မာလိုအဲ့ဒါကဥစဉ်လို့ရဒီစပေရတော့စပေလို့ပြောရရင်တော့ရူပကာယကိုအာယုံပြုရဖြစ်တော့ကိရိတာကိုလွန်စွာပူပန်စေတဲ့တော့သမ္မပဒံလုံးလာရှိပြီဖြစ်ပြီ။ဒါဥစဉ်လို့ရလုံရင်ပြောရှင်ပြောမယ်ဆိုရင်တအာတာပိဘာလဲလဲသမ္မပဒံလုံးလာရှိရမယ်ဒါပဲ။အာတာပိဘာလဲလဲသမ္မပဒံလုံးလာရှိရမယ်နော်။နောက်တစ်ခုကဒီမှာဥစဉ်အမှာတမ္ပဇာနောတမ္ပဇာနောလေစာလို့ဆိုရင်တော့ရူပကာယကိုကောင်းစွာအပြာဖြင့်သိတတ်သောပညာအစဉ်အချင်းနှင့်ပြည့်စုံနေဖြစ်၍တဲ့ဒါကိုကျွန်တော်တို့ကနားလည်မြင်မယ်ဆိုရင်တမ္ပဇာနောယုတ်နံဉာဏ်ကိုဘာလဲဆိုရင်ဆင်ခြင်တတ်တဲ့ပညာပုံမှန်ရှိရမယ်ဒါကယုတ်တရားဒါကနန္တရားလို့ဆင်ခြင်တတ်တဲ့ပညာပုံမှန်ရှိရမယ်ဟုတ်ပြီနော်ဒါဆိုရင်ပြန်ပြောမယ်နံပါတ်1ကအာတာပိသမ္မပဒံလုံးလာရှိရမယ်နံပါတ်2ကတမ္ပဇာနောယုတ်တရားနန္တရားတွေကိုဒါကယုတ်တရားနန္တရားပါလို့ဆင်ခြင်သုံးနိုင်နိုင်နဲ့ဆင်ခြင်သုံးနိုင်နိုင်သည့်ပညာရှိရမယ်။နောက်တစ်ခုကတတိမာစာလို့ဆိုရင်တော့ရူပကာယကိုအောင်းမိတ်တတ်သောတတိနေပြည့်စုံသူဖြစ်၏။ဆိုလိုတာကတော့တတိမာတတိအားကောင်းရမယ်ပြောတာနော်။တတိမာတတိအားကောင်းရမယ်။အဲဒီအင်္ဂါ၃ပါးကိုနံပါတ်၁ကဒါကတရားဒီကာယ ानु ပတ္တနာတတိပဋ္ဌာန်ကိုရှုမှတ်မဲ့ပုဂ္ဂိုလ်ကတန်ချွမတဲ့ဒီဟန်ပြစေဒီဥပဒကပြစေဥပဒေကမှာဖြစ်စကလိုအပ်တာပေါ့နော်အတဘိသမ္မပဏ္ဏလုံးလဝိရိယရှိရမယ်သမ္မဇာနောဒါကယုတ်တရားဒါကဉာဏ်တရားလို့စဉ္ဉဏ်ဉာဏ်ဆွမ်းအားသူမှာရှိရမယ်တတိမာတဲ့တတိတဲ့အာကောင်းပါလေပေါ့နော်အောက်မှာဆက်လာလေလောကေတဲ့အဲ့ဒီဆွမ်းနာကဝိရိယတဲ့သမ္မပဏ္ဏဝိရိယတဲ့ရှိတယ်ဒီယုတ်တရားဉာဏ်တရားတွေကိုယုတ်တရားဉာဏ်တရားလို့စဉ္ချင်းသုံးသပ်နိုင်ပြီးပညာနဲ့သူမှာရှိတယ်တတိမာတတိအကောင်းတဲ့ပုဂ္ဂိုလ်ကဘာဖြစ်မှာလဲတဲ့အောက်ဆက်ကြည့်အောင်ရောကေတဲ့ရူပါဒနာခန္ဓာဥဒ္ဒောလောက၌တဲ့အဘိဇာဒေါမနတံရူမကာယကိုတတ်သောအဖြစ်ရှိဥကြံခြင်းဟူသောဒီမှာလောဘလောဘနော်အဘိဇာဒေါမနတံဒီမှာလို့ဆိုရင်ဒီမှာအဘိဇာဆိုတာလောဘနောက်တစ်ခုကဒေါမနတံရှိဥကြံတိုင်းမရာချင်းကြောင့်နှလုံးမသားရာချင်းဟူသောဒေါမနတကိုတဲ့ဒါဆိုဥစဉ်တို့တဏ္ဍာမှာကြုံပြီလေအာရုံတစ်ခုတွေ့ပြီဆိုရင်ကျွန်တော်တွေကကြိုက်တယ်ဆိုရင်လောဘမကြိုက်ဘူးဆိုရင်ဒေါသဖြစ်မှာပဲလေအာရုံတစ်ခုကြုံတိုင်းကြုံတိုင်းမှာပေါ့နော်အဲ့တော့ဒီမှာအဘိဇ္ဇာဒေါမနတံ ਨੇ လွင့်တို့ချင်းကတော့ဘာလဲဆိုရင်ကိုယ်တဏ္ဍာမှာအိုးအာရုံတစ်ခုကိုကြိုက်တယ်ဆိုရင်လောဘဖြစ်လာမယ်မကြိုက်ဘူးဆိုရင်ဒေါသဖြစ်မယ်ဒါကိုမဲ့ရှိဥကြံခြင်းဟူသောလောဘစီကြံတိုင်းကိုစိတ်ကိုရဲ့အကြံစီနဲ့ကိုရဲ့စိတ်ကိုတိုင်းကိုဖြစ်ချင်တယ်မဖြစ်ဘူးဆိုရင်မဖြစ်လာမယ်နဲ့နှလုံးမသားရခြင်းနဲ့ဒေါမနတာဖြစ်လာမယ်အဲ့ဒါလေးကိုတဲ့ဒါနော်ဝိနေယတဲ့တည်ငါဝိကံပနာအားဖြင့်ဖြောက်ထားတာနော်ဖြောက်ထားဖြောက်ထားပြီးရင်เนี่ยမဆက်လို့မလဲပြီးရင်အမကာယေတဲ့အင်္ဂါကြီးငယ်ဒေါရကံပတ္တလာဆိုတော့ဒီ32ခုထပ်လို့ပြောပါဘူးနော်အင်္ဂါကြီးငယ်အပေါင်းနောက်တစ်ခုကစံပင်မွေညင်းစသည့်အပေါင်းဘုဒ္ဓယုတ်စနတာယုတ်တရားပြောပြီးဥပါဒယုတ်အပေါင်းပထဝီကာယစသည့်အပေါင်းဖြစ်သောရူပကာယခန္ဓာကုနပြောရင်တွင်းတို့ရှင်ရတော့ကာယဒီခန္ဓာကိုကြီးကိုပြောတာအဲကာယဆိုတာကခန္ဓာကိုကိုပြောတာနော်အဲ့ဒါကိုတဲ့ဘာလို့ရမလဲကာယကာယ ानु ပတ်တိစာလွန်စင်တော့ဒါလေးချက်ကြည့်အောင်နော်အင်္ဂါကြီးငယ်အပေါင်းစံမွေစသည့်အပေါင်းဘုဒ္ဓယုတ်ဥပါဒယုတ်အပေါင်းပထဝီကာယစသောအပေါင်းကိုဖန်တလဲလဲရှုသည်ဖြစ်၍ဒါကသူပြောတာပေါ့ဒါကဥစဉ်ကဒီမှာအကျင့်ပဲရှိနေတာလေအကျေဦးတော့နောက်မှာဟုတ်နောက်မှာလာလိမ့်မယ်လေနောက်တစ်ခုကကာယ ानु ပတ်တိအဲ့ဒီခန္ဓာကိုယ်မှာပါလဲဆိုရင်ရှိနေတဲ့ဒီစမင်ငွေးညင်းစတာတွေကိုအနိစ္စဒုက္ခအနတ္တအတုပလို့ပါလဲဆိုရင်အဖန်တလဲလဲရှုသည်ဖြစ်၍သို့မဟုတ်အဖန်တလဲလဲရှုသောဝိတ္တလဉာဏ်ရှိတဲ့ဘုမေတ္တလဉာဏ်ရှိတဲ့ပြည့်ပြည့်ဝိဟဒတိနေရမယ်တဲ့အဲ့ဒါဆိုရင်ဘာပြောတာလဲကာယ ानु ပတ္တနာကိုသူကသတိပဋ္ဌာန်ကိုအထုတ်နေတာပေါ့နော်ဒါကသူကအကျင့်ကိုပြောတာဘုရားရှင်ကလေအဲ့တော့အဲ့လိုအကျင့်ပြောတဲ့ခါယဟန်ကဒါမှမလဲဘူးပေါ့နော်အောက်မှာ
ဒီမှာနာရီယလာမှာလည်းဆိုရင်လိုဟိတလိုရှင်နေပေါ့နော်ကာယကာယမန္တန်သတိပ္ပန္နဆိုတာဘာလဲလဲလက်ချေသင်္ကာကြီးငယ်အစရှိသောအပေါ့နောက်တစ်ခုကခန္ဓာကိုယ်မှာတဲ့ဒီမကောင်းမှုတို့သတ်မှတ်ထားတဲ့ဆက်စုပ်ရွှေချဘွဲဖြစ်တဲ့ဆံပင်အမွေအညင်ခြေတဲ့လက်တဲ့သွားအရေတို့အရေပါအစတဲ့32ပါးသောဆက်စုပ်ရွှေချဘွဲအစုတို့ဤဖြစ်ရာရူပကယခန္ဓာကိုယ်ကိုအောင်းမေသိသိချင်းတတိသည်ကာယ ानु ပတ္တနာတတိပဋ္ဌာန်လို့သူပြောတာပေါ့နော်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ကဒီမှာတစ်ချက်ပြန်ပြောကြည့်အောင်နော်ဘုရားကပြောခဲ့တယ်ဒီအစွမ်းကဒီအချိုတရား9ပါးကိုရာစေနန္ဒာကနံပါတ်1ကတတနာဝိသုဒ္ဓိယတတဝါတွေပါလဲဆိုရင်ကိရိတ္တမပါလဲဆိုစင်ကြင်ချင်းချင်းတဲ့အချိုတရားရမယ်နံပါတ်2ကသောကပရိဒေဝနံသမတိကမာယဆိုရင်ချင်းငွေကြွေးမြည်တမ်းခြင်းဆိုတဲ့အားတွေကိုကျွန်တော်မှလွတ်မြောက်နိုင်ခြင်းအချိုတရားနောက်တစ်ခုကဒုက္ခဒေါမနကံနဲ့အထင်ကမာယကိုကြီးဆင်းရဲခြင်းစေရင်တို့မှလည်းခြင်းဆိုတဲ့အကျိုးအဲ့ဒါတွေကိုဗာလဲဆိုရင်ချုပ်သွားမယ်ပေါ့နော်ဒါတွေကိုကင်းငိမ့်မယ်ညာယတာတိကမာယအရိယမဂ်ကိုရခြင်းအကျိုးနိဗ္ဗာန်တသစ္စကိရိယာယနိဗ္ဗာန်ကိုမဉ္ဇဉ်ပုံညာနဲ့ဒီမောက်မြင့်ချွတ်အဲ့ဒီအကျိုးတရားလေး9ပါးကိုရစင်တဲ့လက်ကမဲ့ဒီသတိပဋ္ဌာန်၄ပါးပေါ့နော်အဲ့ဒါကဗာလဲလဲဆိုတော့အောက်မှာလာတယ်သူပြောတယ်ကာယ ानु ပတ္တနာတတိပဋ္ဌံဝေဒနာ ानु ပတ္တနာတတိပဋ္ဌံစိတ်တ ानु ပတ္တနာတတိပဋ္ဌံနောက်တစ်ခုကဓမ္မ ानु ပတ္တနာတတိပဋ္ဌံဆိုပြီးတတိပဋ္ဌာန်လေးပါးကိုဘုရားကပြောတယ်အဲ့ဒီမှာထပ်ပြီးတော့ဘုရားကထပ်ပြောတယ်ကာယ ानु ပတ္တနာတတိပဋ္ဌံဆိုတာဘာလဲဟုတ်ပြီနော်အဲ့ဒါထပ်ပြောတယ်ဒီမှာကကာဣဒဘိကဝေဘေကိုကာယေကာယ ानु ပတ္တိဟုဟတတိအာတာမိသမ္မဇာနောတဏိမဝိနည်းလောကေအဘိဇာပမနတံပြောချင်တာကဒီကာယ ानु ပတ္တနာကာယ ानु ပတ္တနာတတိပဋ္ဌံကိုဘယ်လိုနှလုံးသွင်းပြီးတော့နေရမလဲဆိုရင်ဒီမှာနံပါတ်1ကအာတာမိသမ္မပနလုံးလောက်ရှိရမယ်သမ္မဇာနောဒီယုတ်တရားနန္တရားတွေကိုယုတ်တရားနန္တရားရေလိုရှုမှတ်တဲ့ဆွမ်းအားရှိရမယ်နောက်တစ်ခုကတတိမာတဲ့တတိအကောင်ရမယ်အဲ့လိုအကောင်းပြီးတော့ဒီခန္ဓာကာယ ानु ပတ္တနာပါလဲဆိုရင်ဒီဒါကိုပဲခန္ဓာကိုယ်မှာ32ခုဌာနပေါ့သို့မဟုတ်ဒီဗုဒ္ဓရုပ်ဥပါဒရုပ်ပေါင်းနေကိုအဲ့ဒါတွေကိုအနိစ္စဒုက္ခအနတ္တအတုပလို့ဥပတ္တနာရှုပြီးတော့နေရမယ်ဒါကအချင်းကိုပြောတာအချင်းပဲရှိသေးတာအောက်မှာဆက်လာတယ်နောက်တစ်ခုကဝေဒနာ ानु ပတ္တနာတတိပဋ္ဌာန်ဒါကဘုရားကဒီမှာခုပြောနေတာကသူအချင်းကိုပြောသွားမှာနော်အချင်းပဲပြောသေးတာအချင်းမပြောသေးဘူးပေါ့နော်နောက်တစ်ခုကထို့တူပဲစဉ်းစားလို့တဲ့ဒီဝိညာဏ ानु ပတ္တနာတတိပဋ္ဌာန်ကိုဘယ်လိုရှုရမှာလဲတဲ့အတူတူပဲဒီမှာအာတာဘီသမ္မဇာနောတတိမာဝိနေယလောကေအဘိဇာဒေါမနတံဘိက္ခုယဟန်တိအာတာဘီဝေဒနာကိုဟိုမှာကျတော့ဘာလဲဆိုရင်ကာယ ानु ပေါ့နော်ဒါမှကျတော့ဝေဒနာကိုအာယုံမြုပ်ဖြစ်သောကိရိတာကိုလွန်စွာပူပန်စေတတ်သောတမ္မပတံလုံးလာရှိသည်ဖြစ်၍ဒါဆိုရင်သူလည်းဒီမှာလည်းပဲအာတာပြီနော်။ဘာပါစီရမလဲနဲ့။သမ္မပဒံလုံးလာရှိရမယ်ပေါ့နော်။သမ္မပဒံလုံးလာရှိရမယ် screen stop ခဏလေးနော်။သမ္မပဒံလုံးလာရှိရမယ်တဲ့ခဏလေးပါရပါပြီရပါပြီဆန္ဒစစ်တဲ့ဆရာကမောက်ကြမှာပြန်ရှင်းပါမယ်ရပါပြီနော်အစစတယ်ဒီလိုနော်အစစတယ်အစစတယ်ဒီလိုပါပဲဒီမှာလည်းသူကအတူတူပါပဲဝေဒနာကဆန္ဒကအာတာပီဒီဝေဒနာတွေကိုရှုမှတ်တဲ့အခါမှာအာတာပီဘာလို့ရမှာလဲကိတ္တလာကို
ဒီမှာစနေလုံးလာဆိုတော့သမ္မပဏ္ဏလုံးလာရှင်းရမယ်နောက်တစ်ခုကသမ္မဇာနောဒီခံစားလာရတဲ့ဝေဒနာကိုဒါကဒုက္ခဝေဒနာဒါကဒုက္ခဝေဒနာဒါကဒုက္ခဝေဒနာရဲ့တို့ဘာလဲဆိုရင်စင်ကြယ်တဲ့ပညာအစဉ်ချင်းကိုမှရှင်းရမယ်နောက်တစ်ခုကတတိမှာဝေဒနာကိုဘာလဲဆိုရင်အောမေတ္တတတိရှင်းရမယ်ဒီသုံးချက်ပါပဲနော်ဒီသုံးချက်ရှိပြီးတော့အခုလက်ရှိစလို့ခံစားနေရတဲ့ဒါကဒုက္ခဝေဒနာဆိုရင်ဒါကဒုက္ခဝေဒနာခံစားနေရတယ်။ဒါကဒုက္ခဝေဒနာဆိုရင်ဒါကဒုက္ခဝေဒနာကိုခံစားနေတယ်။ဥပ္ပခဝေဒနာဆိုရင်ဒါကဥပ္ပခဝေဒနာကိုခံစားနေတယ်လို့ရှုမှတ်ပြီးတော့သူကနေရမယ်လို့ပြောတာပေါ့နော်။အောက်မှာပါပြီးသားလင်မတာလေးကိုတစ်ချက်ကြည့်ရအောင်နော်။ဒီမှာအစနာကဒါကပါဠိလို့ဆိုရင်တော့အဲစာလို့ဆိုရင်တော့ဘေကုယဟန်ဒီအာတာပိဝေဒနာကိုအာယုံပြည့်ဖြစ်သောကိရိတာကိုလွန်စွာပူပန်စေတတ်သောသမ္မပဒံလုံးလာရှိသည်ဖြစ်၏။နောက်တစ်ခုကသမ္မဇာနောဝေဒနာကိုကောင်းစွာအပြားဖြင့်သိတတ်သောပညာအစဉ်ခြင်းနှင့်ပြည့်စုံသည်ဖြစ်၍နောက်တစ်ခုကတတိမာဝေဒနာကိုအောင့်မေ့တတ်သောတတိနှင့်ပြည့်စုံသည်ဖြစ်၍ဒါကဆန္ဒကကာယဉ္စပတ္တနာတတိပဋ္ဌာန်မှာရှိရမယ့်အယူအချင်း၃ချက်ပါနိအာတာပိတမ္ပဇာနောတတိမာအာတာပိတမ္ပဗဒံလုံးလာရှိရမယ့်တမ္ပဇာနောဒီမှာကျတော့ဝေဒနာလေးကိုဒါကဒုက္ခဝေဒနာဒါကဒုက္ခဝေဒနာဒါကဥပ္ပခဝေဒနာလို့ပိုင်းခြားတတ်တဲ့စင်တင်တတ်တဲ့ပညာရှိရမယ်။နောက်တစ်ခုကတတိမာအဲ့ဒီဝေဒနာကိုအောင့်မတတ်တဲ့တတိအားကောင်းရမယ်ပေါ့။ပြီးအောင့်မဆက်လာတဲ့သူလည်းပဲအမှားတူတူပဲလောကေတဲ့ဝေဒနုပါဒနာခန္ဓာဟူသောလောက၌အဘိဇာဒေါမနတံဝေဒနာကိုတတ်သောအဖြစ်ရှိ့ကြံခြင်းဟူသောလောဘရှိ့ကြံတိုင်းမရခြင်းကြောင့်နှလုံးမသာရခြင်းဟူသောဒေါမနတကိုတဲ့ဝိနည်းယဘာလဲမလဲတတင်းကဝိခမလနဲ့ခန္ဓာဖြောက်ပြီးမှဝေဒနာတို့အဲ့ဒီဒုက္ခဆက်တဲ့ဝေဒနာတွေမှာသို့မဟုတ်ဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခဝေဒနာတွေကိုတဲ့ဘာလို့ရမှာလဲဝေဒနာနုပတ်တိဒါတွေချက်ကြည့်ကြည့်အောင်နော်ဒုက္ခဝေဒနာတိတိတဲ့ဖြင့်ချမ်းသာတယ်ဒုက္ခဝေဒနာကခံစားနေချမ်းသာတယ်နော်နောက်တစ်ခုကအဲ့ဒီဒုက္ခဝေဒနာလေးကဖောက်ပြန်သွားပြီဆိုရင်ဆင်းရဲတယ်ပြန်ပြောမယ်ဒုက္ခဝေဒနာကကိုယ်လက်ရှိဥစဉ်တို့ဒုက္ခဝေဒနာကိုကြက်တဲ့အရာပုဂ္ဂိုလ်ပါလဲကိုခံစားနေရပြီဆိုရင်ချမ်းသာတယ်အဲ့အရာတွေကပျက်စီးသွားပြီဆိုရင်ဘာလဲဆင်းရဲတယ်ဒါကိုပဲဒုက္ခဝေဒနာဒီတည်တဲ့ဖြင့်ချမ်းသာတယ်ဖောက်ပြန်ပျက်စီးတဲ့ဖြင့်ဆင်းရဲတယ်ဟုတ်ပြီနော်ဒါကဒုက္ခဝေဒနာပတ်သက်လို့အောက်မှာသွားမယ်ဒုက္ခဝေဒနာဒုက္ခဝေဒနာဒီတဲ့တည်တဲ့ဖြင့်ဆင်းရဲတော့ရောက်ပြီဆိုရင်ဥစဉ်တို့ကိုဟိုဒုက္ခစိတ်ဆင်းရဲတကုဆိုရင်အဲစိတ်ဆင်းရဲတကုကြုံစိတ်ထဲမှာတွင်းနေပြီဆိုရင်စိတ်ကအလိုလိုဆင်းရဲနေတာလေအဲ့ဒီအာယုံပျောက်သွားပြီဆိုရင်ဘာလဲဆိုရင်ဒီဆင်းရဲကလွတ်သွားတယ်အဲ့လားဆိုဒါကိုကြည့်အောင်ဒီမှာလည်းပဲဒုက္ခဝေဒနာသည်တည်တဲ့ဖြင့်ဆင်းရဲတယ်ဟောပြန်မျက်စိတဲ့ဖြင့်ချမ်းသာတယ်စမ်းကြံပတ်နော်ဒီမှာပေါ်ပြန်ကြည့်ဒုက္ခဝေဒနာသည်ဒုက္ခဝေဒနာကခံစားနေခြင်းအချိန်မှာချမ်းသာတယ်ခံစားမှုတွေပျောက်သွားရင်ဆင်းရဲသွားပြီဒုက္ခဝေဒနာကြတော့ခံစားနေတဲ့အချိန်မှာဆင်းရဲတယ်နော်အဲ့ဒီပါလဲခံစားမှုလေးပျောက်သွားပြီဆိုရင်သူကချမ်းသာသွားတာလွတ်သွားတာပေါ့နော်ဆိုကြပါစို့လက်မှာတစ်ခုခုညှက်ထားပြီဆိုရင်ဒါလက်မှာခံစားနေရပြီလေညှက်ထားတယ်လေအဲ့ဒါဆိုရင်ဒုက္ခဖြစ်နေတယ်အဲ့ညှက်ထားကလွတ်သွားပြီဆိုရင်နာနာကျင်နာဖြစ်တယ်အဲ့ဒါဆိုရင်သူကချမ်းသာတယ်ဒါကိုပဲသူကပြောတာပေါ့နော်ဒုက္ခဝေဒနာသည်တည်တဲ့ဖြင့်ဆင်းရဲပါလေတဲ့နောက်ကဖောက်ပြန်တဲ့ဖြင့်ချမ်းသာတယ်လို့နောက်တစ်ခုကဥပေက္ခဝေဒနာကြတော့ဒီမှာသိမြင်တဲ့ဖြင့်ချမ်းသာတာမသိမမြင်တဲ့ဖြင့်ဆင်းရဲတာဒါဥပေက္ခဝေဒနာသဘောတရားပေါ့နော်အဲ့တော့ဥပေက္ခဝေဒနာဆိုတာကြတော့သိမြင်တဲ့ဖြင့်ချမ်းသာတယ်မသိမမြင်တဲ့ဖြင့်ဆင်းရဲတယ်လို့ဘာလို့ခဏလဲအဖန်တလဲလဲရှုတည်ဖြစ်၍တဲ့တော့မအောင်မဆက်လာသေးတယ်အဲ့လိုမရှုခြင်းမဆိုရင်ဘယ်လိုရှုမှာလဲအဲ့ဒီဝေဒနာတွေကိုပဲအနေစာဒုက္ခအနတ္တလို့အဖန်တလဲလဲရှုနေဖြစ်သို့မဟုတ်အဖန်တလဲလဲရှုသောဝိပဿနာဉာဏ်ရှိပြီဖြစ်ပြီးဝိဟေတ္တိနေလိုက်ပါအဲ့လိုနေပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ကဝေဒနာနုပဿနာတတိပဋ္ဌာန်ကိုပွားများနေတယ်လို့ညာကသုံးတာဒါကအချင်းကိုပြောတယ်လားအချင်းတော့မှလာလိမ့်မယ်နော်ပြန်ပြောကြည့်အောင်ဒါလေးတစ်ချက်မှတ်ကြည့်အောင်ဒီဝေဒနာနုပဿနာကမှထပ်မှကြတော့ဒုက္ခဝေဒနာဒုက္ခဝေဒနာသည်တည်တဲ့ဖြင့်ဆင်းရဲတယ်အောင်ပြန်ပြည့်စုံတဲ့ဖြင့်ချမ်းသာတယ်ဒုက္ခအရင်ပြောအောင်နော်ဒုက္ခဝေဒနာသည်တည်တဲ့ဖြင့်ချမ်းသာတယ်အောင်ပြန်ပြည့်စုံတဲ့ဖြင့်ဆင်းရဲတယ်
နောက်တစ်ခုကဒုက္ခဝေဒနာကြောင့်သူကတည်သဖြင့်ဆင်းရဲတယ်ဖောင်းပြန်မျက်စိသဖြင့်ချမ်းသာတယ်ဥပေက္ခဝေဒနာကြောင့်သိမြင်သဖြင့်ချမ်းသာတယ်မသိမမြင်လို့ဆိုရင်ဆင်းရဲတယ်အဲ့ဒါကိုခဏခဏရှုပြီးတော့စင်ကြယ်သွန်းသက်ပြီးတော့နေတာကိုပဲဝေဒနာနုပတ္တနာတတိပဋ္ဌာန်ကိုပွားများနေတယ်သုံးတာပေါ့နော်အဲ့လိုသုံးတာနောက်တစ်ခုကအောက်မှာဒါကတော့မြန်မာလိုပြန်လေးပေါ့နော်ဒါကမြန်မာလိုတွင်းတွေ့ရှင်နေပါပဲဒုက္ခဝေဒနာတဲ့ဒုက္ခဝေဒနာဥပေက္ခဝေဒနာအပြင်သုံးပါအပြားရှိသောလောကီဖြစ်သောဝေဒနာကိုအောင့်မေ့သိသိချင်းတတိသည်ဝေဒနာနုပတ္တနာတတိပဋ္ဌာန်ဒါကတော့တွင်းတွေ့ရှင်သူပြောထားအလောကြီးသူတော့နားမလဲပါဘူးနော်နောက်မှာသူတို့ဘာလဲဆိုအကျဉ်းလာပါလိမ့်မယ်နော်အဲ့ဒါဆိုရင်သတိပဋ္ဌာန်ဒီမှာနှစ်ခုအချင်းပြီးသွားပြီနောက်တစ်ခုကစိတ်တာနုပတ္တနာသတိပဋ္ဌာန်နံပါတ်1ကကာယာနုပတ္တနာသတိပဋ္ဌာန်နံပါတ်2ကဝေဒနာနုပတ္တနာသတိပဋ္ဌာန်ဟိုနံပါတ်3ကစိတ်တာနုပတ္တနာသတိပဋ္ဌာန်ဒီလည်းပဲဒီမှာကြည့်ကြည့်အောင်စိတ်တေစိတ်တာနုပတ္တိဝိဟရတိအာတာဘီဒါပဲပြန်လာတာနော်တမ္ပဇာနောတတိမာဝိနည်းလောကေအဘိဇာဒေါမနတ္တံအာတာဘီအောက်မှာနဲ့ကျွန်တော်ပရိစာပေဖတ်ကြည့်အောင်နော်ဒါလေးဖတ်မှကျွန်တော်တွေကနားလည်မှာဘူးနော်ဘိက္ခုယဟန္တိအာတာဘီစိတ်ကိုအာယုံပြည့်ပြည့်ဖြစ်သောကိလေသာကိုလွန်စွာပုပ္ပန်စေတသောတမ္မပဒံလုံးလာရှိသည်ဖြစ်၍တမ္ပဇာနောစိတ်ကိုကောင်းစွာအပြားဖြင့်တည်တတ်သောပညာအစဉ်အချင်းနှင့်ပြည့်စုံသည်ဖြစ်၍တတိမာစိတ်ကိုအောင့်မေ့တတ်သောတတိနေပြည့်စုံသည်ဖြစ်၍ဒါဆိုရင်ဒီမှာအာတာဘီစိတ်ကိုအာယုံပြည့်ပြည့်ဖြစ်သောပြိတ္တာကိုလွန်စွာပုပ္ပန်စေတသောတမ္မပဒံလုံးလဒါဆိုရင်ဒီစေတနုပတ္တနာကမ္မထံကိုပေါ်ပြထုတ်လို့ပေါ့ကွာနံပါတ်1ကဘာရှိရမလဲသူလည်းပဲဒီမှာတမ္မပဒံလုံးလရှိဖို့ရှိရမယ်နော်နောက်တစ်ခုကတမ္ပဇာနောမိမိတဏ္ဍာမှာဖြစ်ပေါ်နေတဲ့စိတ်အခြေအနေကိုသိရတယ်ဒေါသဖြစ်ရင်ဒေါသဖြစ်မှသိနေရမယ်မောဟဖြစ်ရင်မောဟဖြစ်မှသိနိုင်တဲ့စွမ်းအားအဲ့ဒါကိုဒါကဒေါသဖြစ်တယ်ဆိုရင်ဒေါသဖြစ်နေတဲ့ဒေါသဖြစ်နေတယ်လို့ဒေါသမဖြစ်ဘူးဆိုရင်ဒေါသမဖြစ်ဘူးလို့သိတတ်တဲ့ပညာဒါကိုပဲပညာအစဉ်ချင်းအဲ့ဒီပညာလေးကိုမှရှိရမယ်ပေါ့နော်နောက်တစ်ခုကတတိမာလက်တတိအဲ့ဒီမိမိတဏ္ဍာမှာဖြစ်ပေါ်နေတဲ့စိတ်ရဲ့အခြေအနေကိုစောင့်ကြည့်တဲ့တတိအားကောင်းရမယ်ဒီသုံးချက်ပေါ့နော်အဲ့လာနဲ့ပြည့်စုံပြီဆိုရင်တဲ့လောကေဝိညာဉ်ဥပါဒာနခန္ဓာဆိုလောကနဲ့ဒါပြောရင်ဝိညာဉ်ဥပါဒာဆိုစိတ်ကိုပြောလာပေါ့နော်စိတ်နဲ့ပတ်သက်တဲ့ဒါခန္ဓာပြောလာလေအဲ့မှာအဘိဇာဒေါမနတံစိတ်ကိုတတ်သောအမြင်ရှိုးကြံခြင်းဟူသောလောဘစိတ်ထဲမှာလေကိုကြိုက်ကြတဲ့ဘာလဲဆိုရင်တွေ့မိတယ်ဆိုရင်မဖြစ်ပါနဲ့လောဘဖြစ်တယ်เนาะကိုမကြိုက်တာတွေဘာလဲသွားပြီးတွေ့မိတယ်ဆိုရင်မဖြစ်ပါနဲ့လေနှလုံးမလာညစ်ဒေါမနတ္တအဲ့ဒါလေးကိုတဲ့တတိဝိနည်းယတတိကဝိခမဏအားဖြင့်ခဏဖြောက်တာသွားပြီးဘာလို့ရမှာလဲစိတ်တေးတဲ့တရာဂစိတ်ဆိုတာကမင်းတဏ္ဍာမှာရာဂစိတ်တွေဖြစ်နေတယ်ဆိုတာရာဂစိတ်ဖြစ်တယ်ရာဂစိတ်မဖြစ်ဘူးဆိုတာရာဂစိတ်မဖြစ်ဘူးပေါ့နော်ဒါနောက်မှအကျင့်ပြောနိုင်မယ်နော်အဲ့ဒါကိုဘာလို့ရမှာလဲစိတ်တာနုပတ္တိတဲ့တရာဂစေစသည်ကိုဖန်လဲလဲရှုသည်ဖြစ်၍အောက်မှာဆက်ပြောတယ်သို့မဟုတ်စိတ်တ ानु ပတ်သည်တရာဂစေကိုမိမိတဏ္ဍာမှာဖြစ်ပေါ်လာတဲ့ဒီရာဂနဲ့တကွဖြစ်တဲ့စိတ်နော်ရာဂနဲ့တကွဖြစ်တဲ့စိတ်သို့မဟုတ်ဒေါသမိတဏ္ဍာမှာဒေါသဖြစ်နေစေမိမိတဏ္ဍာမှာဖြစ်နေတဲ့ဒေါသလေးကိုဘာလို့ခိုင်းလာလဲဒီမှာအနိစ္စဒုက္ခအနတ္တလို့အဖန်တလဲလဲရှုပြီးရောသို့မဟုတ်အဖန်တလဲလဲရှုတတ်သောဘုမေတ္တနာဉာဏ်ရှိပြီးရောဘာလို့ခိုင်းလာလဲဝိဟရတိနေတယ်အဲ့လိုနေကြဆိုရင်အဲ့ဒီပုဂ္ဂိုလ်ကစိတ်တ ानु ပတ္တနာတတိပဋ္ဌာန်ကိုပွားများနေတာပဲညသူတို့သုံးတာဒါကသူတို့တွေကအကျဉ်းတော့မပြောသေးတာနောက်မှာတရားကအကျဉ်းပြောမှာပေါ့နော်ဒါကအကျဉ်းပဲရှိသေးတာဒါဆိုရင်သူတို့ပြန်ပြောကြည့်အောင်နံပါတ်1ကကာယ ानु ပတ္တနာတတိပဋ္ဌာန်နံပါတ်2ကဝေဒနာ ानु ပတ္တနာတတိပဋ္ဌာန်နံပါတ်3ကစိတ်တ ानु ပတ္တနာတတိပဋ္ဌာန်ဒါဆိုရင်နံပါတ်4ကဒါကဆိုတာကစေတနာနုပတ္တနာတတိပဋ္ဌာန်ကိုအချင်းပြောတာပေါ့နော်။ဘာပြောလဲ ਨੇ ။တရာဂစေစာသော16ပါးသောအပြရှိသောလောကီဖြစ်သောစိတ်ကိုအောင့်မေ့သိသိချင်းတတိသည်တဲ့စေတနာနုပတ္တနာတတိပဋ္ဌာန်ကိုတော့ပဲပြောတာ။တော့ပဲတော့ဆိုတော့နားမလည်ဘူးနော်။အကျဉ်းတော့မလာလိမ့်မယ်နော်။နောက်တစ်ခုကဓမ္မာနုပတ္တနာတတိပဋ္ဌာန်။ဓမ္မေတုဓမ္မာနုပတ္တိဝိဟရတိအာတာဘိသမ္ပဇာနောတတိမာဝိနည်းယလောကေအဘိဇာဒေါမနတ္တံပါဠိတစ်ချက်ဖတ်ကြည့်အောင်နော်
Dhammedu dhammanubbadi viharati atabi dhammasano tatima vinaya loke abhyasa tomannatta. ဒီမှာအောက်မှာအနက်ချက်ပါမယ်နော်။သူကဒီဦးဇင်းတို့ဒီပါဠိစာပေလေ့လာတဲ့အခါမှာပေါ့နော်။ဒါကသူတို့တွေကနမတိမူရင်းကိုရှင်သွားမူရင်းဆိုတာကပါဠိ။ပြီးရင်အဲ့ဒီပါဠိတွေရဲ့အဓိပ္ပာယ်ကိုကကျားသနာတည်ကျင်နေဆိုရင်ဒီမှာဦးဇင်းတို့ခေါ်လာတော့အနက်ခေါ်လာပေါ့နော်။အနက်နေတရားလို့လည်းသုံးတယ်။နေတရားဆိုတာမိရာဒီပါဠိတွေရဲ့ဒီအနက်ကိုတိကျတည်ကျင်နေဆိုရင်သူကဒီနေတရားကိုပြန်ကြည့်ပေးရတာ။အဲ့ဒါမှာသူကဒီပါဠိရဲ့ဆိုလိုရင်းအဓိပ္ပာယ်ကိုသဘောပေါက်တာ။ဟုတ်ပြီနော်။ဒါဆိုရင်စနိုရီယာဒါကိုပဲဒီဒါဆိုရင်လွဲစရာမရှိတော့ဘူးပေါ့နော်ဒါကိုဆက်လာတဲ့ဘိက္ခုကမ္မဋ္ဌာန်းအားထုတ်မဲ့ယဟန်သို့မဟုတ်ကမ္မဋ္ဌာန်းအားထုတ်နေတဲ့အမျိုးသားဖြစ်စေမြင်းတိဖြစ်စေမြို့သူမဆိုးပေါ့နော်ကမ္မဋ္ဌာန်းအားထုတ်မဲ့ပုဂ္ဂိုလ်တည်းတဲ့အာတာပိနိဝရဏစသောတရားကိုအာယုံပြု၍ဖြစ်သောကိလေသာကိုလွန်စွာပူပန်စေတတ်သောတမ္မပန္တံလုံးလာရှိသည်ဖြစ်၏ဒီမှာလည်းလာပြီနော်အာတာပိပဲထပ်လာတာအာတာပိလွင့်တော့ခြင်းဆိုရင်နမပဒံလုံးလားရှိရမယ်။နမနှစ်ကတံပဇာနောနိဝရဏစသောတရားကိုကောင်းစွာအပြားဖြင့်သိတတ်သောပညာအစဉ်အကျင့်နှင့်ပြည့်စုံသည်ဖြစ်၍တဲ့တံပဇာနောနိဝရဏတရားနှင့်ကုသန္တဘာကာမိစန္ဒအပြာပါဒတိနမိလသနဲ့နိဝရဏတရား၅ပါးကုသန္တဘာဖြစ်နေပြီဆိုရင်ဖြင့်မှန်းသိတဲ့ပညာကိုမှရှိရမယ်နော်။ဒါကကာမိစန္ဒငါတဏ္ဍမှာကာမိစန္ဒနိဗ္ဗာန်ဖြစ်နေတယ်။ပြာပါဒသူတို့ဘာတွေကိုသိခြင်းပျက်စီးလိုချင်တဲ့စိတ်တွေငါတဏ္ဍမှာဖြစ်နေတယ်။နော်ဒါတောင်ပြောတာနိဗ္ဗာန်တရား၅ပါး။တော့ကုသတ္တမှာလေကုသိုလ်ဆိုရင်လောကမှာတွဆွတွဆုံဖြစ်နေတယ်။နော်ထိနာမိတ္တဆိုတာကဒီကုသိုလ်နဲ့ပတ်သက်လို့ပေါ့နော်။ဘာလဲဆိုလောကမှာတွဆွတွဆုံဖြစ်နေတာဒါတွေကိုကသိရတယ်။အဲ့ဒါကိုဘာလဲဆိုတော့ဒါဆိုငါတဏ္ဍမှာဒီထိနာမိတ္တဖြစ်နေပြီလို့ဘာလဲဆိုထိနာမိတ္တတို့ကဘာလဲဆိုရင်သိတတ်တဲ့ပညာကိုမှရှိရ။နောက်တစ်ခုကတတိမှာနိဝရဏစသောတရားကိုအောက်မေ့တတ်တဲ့တတိ။ဟောဒါဆိုရင်ကိုယ်ကအစွမ်းနာကကုသဏ္ဍမှာဖြစ်ပေါ်လာတဲ့ဒါကကာမိစန္ဒနိဝရဏငါးတဏ္ဍမှာဖြစ်ပြီ။ဒါကကာမိစန္ဒနိဝရဏသဘောတရားပဲ။အဲ့ဒါကိုစင်တင်တဲ့ပညာကသမ္မသနော။နောက်တစ်ခါတတိကြတော့ငါးတဏ္ဍမှာဒီမှာလေကာမိစန္ဒနေဖြစ်နေပြီ။ဖြစ်ကိုဖြစ်မှန်းသိတာ။အဲ့ဒါကိုတတိတို့သုံးတာ။ဒါကိုပဲဥစ္စနတွေကဆန္ဒပြောခဲ့တယ်။အာတာဘီပါတယ်။သမမဏလုံးလာရှိရမယ်သမမဏလုံးလာဆိုတာဘာပြောတာလဲသူကနေချက်ပေါ့နော်ကိုယ်တဏ္ဍမှာမဖြစ်ပြီးသားတယ်နော်သူကအနုပန္နနဲ့ပပကံမဖြစ်သေးတဲ့ဒီအာဟုတုတွေကိုသူကမဖြစ်အောင်သူကဘာလဲဆိုရင်သူက調査ပြီးတော့ထိန်းရမယ်နောက်တစ်ခုကဖြစ်ပေါ်ပြီးသားအာဟုတုတွေကိုသူကပြန်အောင်調査ရမယ်နောက်တစ်ခုကမဖြစ်သေးတဲ့ကုတုတွေကိုဖြစ်အောင်သူက調査ရတယ်ဖြစ်ပြီးသားကုတုကြတော့များတဲ့အများလောက်အောင်調査ရအဲ့ဒါကိုပဲသမ္မတန်လေးပါ။ဒီမှာဆိုလည်းပဲဒါကတော့နောက်မှအခြေပြုမှာပေါ့နော်။လက်ရှိကတော့သွားကြစို့။နောက်တစ်ခုကလောကေတဲ့။និဝရဏတရားစတဲ့။သူကြတော့ဉာဏ်ယုပါဒာနှက္ခန္ဓာ၊သင်္ခါရုပါဒာနှက္ခန္ဓာဟိုတော့လောကနှက္ခန္ဓာနှစ်ပါးကိုပြောထားတာပေါ့နော်။ဟောဆိုရင်အဘိဇာဗမဏတនិဝရဏစတဲ့တရားကိုတတ်သွားပြီးရှေးရှုကြံခြင်းဟိုတော့လောဘမှာလောဖြစ်သွားပြီနော်။လောဘချေကျူကြံတိုင်းမရာချင်းကြောင့်နှလုံးမသားခြင်းဟူသောဒေါမနသောဝိနေယတရင်ကဝိခန္ဓဝိခမဏအာဖြင့်ဖြောက်ထားပြီးမှဓမ္မေသူတဲ့အဲ့ဒီနိဝရတရားတွေမှာဓမ္မနုပ္ပတိနိဝရဆန္ဒတရားတို့ကဖန်တလဲလဲရှုသည်ဖြစ်၍သောမဟောဓမ္မနုပ္ပတိနိဝရဏဆန္ဒတရားတွေကိုနေစာဒုက္ခအနတ္တလို့အဖန်တလဲလဲရှုသည်ဖြစ်၍သောမဟောအဖန်တလဲလဲရှုသောဝိပဿနာဉာဏ်ရှိသည်ဖြစ်၍ဝိကတတိနေထိုင်မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကစေတနာဥပဒနာတတိပဋ္ဌာန်ကိုပွားများအားထုတ်နေတာပါဒါလို့သုံးတာပေါ့နော်ဒါဆိုရင်ပြန်ပြောကြည့်အောင်ဥစ္စာတို့ဒီတတိပဋ္ဌာန်က၄ပါးပြောခဲ့ပြီးနံပါတ်၁ကကာယ ानु ပဒနာတတိပဋ္ဌာန်နံပါတ်၂ကဝေဒနာ ानु ပဒနာတတိပဋ္ဌာန်နံပါတ်၃ကစိတ်တ ानु ပဒနာတတိပဋ္ဌာန်နံပါတ်၄ကဓမ္မနုပဒနာတတိပဋ္ဌာန်ဆိုပြီးတော့တတိပဋ္ဌာန်၄ပါးကိုကြားကောင်းဟောပေးတယ်။အဲ့တော့ဒီတတိပဋ္ဌာန်၄ပါးကိုကကာယ ानु ပဒနာတတိပဋ္ဌာန်ပဲပွားပွားဝေဒနာနုပဒနာတတိပဋ္ဌာန်ကိုပွားပွားစေတနာနုပဒနာတတိပဋ္ဌာန်ပဲပွားပွားနောက်တစ်ခုကဓမ္မနုပဒနာတတိပဋ္ဌာန်ပဲပွားပွားစေတနာတတိပဋ္ဌာန်ကိုပွားပြီးရတယ်။ပွားတဲ့အခါမှာရမယ့်အကျိုးတရားကဆန္ဒကပြောခဲ့တဲ့အကျိုးတရား9ပါးရမှာပဲ။ဒါက
ုပ်စုနော်ကိုင်းရင်ပွားရင်ကိုင်းရင်ရမှာကိုင်းရင်ပွားရင်ကိုင်းရင်ရမှာပဲနော်ဥပါဒကဖြစ်တဲ့ဒကာတွေပွားရင်ဒကာရမှာဥပါဒိကမဖြစ်တဲ့ဒကာမတွေပွားရင်ရမှာပဲဒါကဒီမှာချွတ်ချက်မရှိဘူးခုံကြီးမှာကိုင်းရင်မှာဗုဒ္ဓဘာသာမှာအဲ့လိုချွတ်ချက်မရှိဘူးအမည်သူမစိုးဒါပါလေပွားလို့ရတဲ့သဘောတရားပေါ့နော်အဲ့မှာဆွမ်းနာကအကျိုးတရားကမှကစလို့ပြန်လို့ကြည့်အောင်နော်နံပါတ်1ကတဲ့လက်ဒါနာဝိသုဒ္ဓိယတရားဝါတွေကိရိတာကနဲ့သူတို့ခံစားနေရတဲ့ဥဒ္ဒနတဏ္ဍကိုညှင်းဆဲနှိပ်စက်နေတဲ့ကိရိတာကနေပါလဲဆိုတော့ဆင့်ကျင်သွားမယ်နံပါတ်1အကျိုးနံပါတ်2ကတောကပရိတိဝါနသမတိကမာယငိုကြွေးခြင်းဆိုရင်ချင်းငိုကြွေးခြင်းဒါတွေကိုပါလဲဆိုတော့ကျွန်တော်တွေကလုံချောင်းနိုင်တဲ့အကျိုးတရားရမယ်ဒုက္ခဒေါမနတာနအထေကမာယကိုဆင်းရဲခြင်းစိတ်ဤနှလုံးမသားရာခြင်းတွေကိုလည်းပဲကျော်လွန်နိုင်တယ်။ညာယတာအဓိကမာယကိုရဲ့ပါရမီရှိတော့သောတပတ္တိမတ်ကိုလည်းရနိုင်တယ်။သောတပတ္တိမတ်ရမယ်ဆိုသောတပန်ဖြစ်နိုင်တာပေါ့။ကိုရဲ့ပါရမီရှိတော့ကိုရဲ့ပါရမီဉာဏ်ရင့်တဲ့လောက်သက္ကတာကမိမတ်ရပြီးတော့သက္ကတာကံလည်းဖြစ်နိုင်တယ်။ကိုရဲ့ပါရမီဉာဏ်ရှိတဲ့လောက်ကိုရဲ့ပါရမီဉာဏ်ရင့်တဲ့ရင့်တဲ့လောက်အနာဂမ်မြတ်ရပြီးတော့အနာဂမ်ပုဂ္ဂိုလ်တွေဖြစ်ရနိုင်တယ်။နောက်တစ်ခုကအရဟတမအရဟန္တဖြစ်ကိုလည်းရစနေတဲ့အကျိုးတရား။နောက်တစ်ခုကနိဗ္ဗာန်တသစ္စိကရိယာယ။နိဗ္ဗာန်ကိုတဲ့မဉ္ဇဉ်ပုံဉ္ဇဉ်နဲ့မြတ်မောပြုတ်နိုင်တယ်။ကောင်းတာလေးကြည့်ပြလာလား။ဆိုတာကမပေါ့နော်။ကောင်းတာကြည့်လာလားဆိုတာမပေါ့ဘူးနော်။ဒါဆိုရင်မဖြစ်မနေဘဝပါလဲဆိုရင်လွတ်တင်တာပေါ့။ဥစ္စနတွေကအခုကြည့်ပါလား။ဥစ္စနတွေကိုခံစားနေရလားလေ။သောကပရိဒေဝနာဆိုရင်ရတယ်ဟိုကြွေးရတယ်နော်ပူပန်ရတယ်လေနောက်ပြီးရင်ဒုက္ခဒေါမနတအထင်ကမနကိုယ်ကြီးဆင်းရဲခြင်းစိတ်ကြီးဆင်းရဲခြင်းနဲ့အဲဒီလိုတွေကြုံနေရပြီလေဒါတွေကိုလုံးဝချင်းနဲ့ဆိုရင်ဘာလို့လဲဒါပဲပေါ်လို့ရမှာနော်ဒါပဲရှိတာမှာစန္ဒာတွေကတော့ရတယ်ပဲခဏရမှာပေါ့နော်ဆိုကြပါစို့အာဖြီးသွားတယ်ခဏပဲရတာလေသွားဖြီးသွားတယ်ဘယ်တော့ပဲသွားသွားပြန်လိုက်ပြင်မဲ့ပြီးတော့လူကထိုက်ပြီးတော့ကျန်နေကြတာမဟုတ်လားဒါအစ်စ်မှာမဟုတ်ဘူးဒါဆိုရင်တို့ဒါတွေကိုပြန်ပြောကြည့်အောင်နော်ဒီမဟာသတိပဋ္ဌာန်တော့ကဒီမှာဒီလိုလေးပြောခဲ့တာပေါ့နော်ဒီနမောတ္တသာပြန်ပြောလိုက်မယ်နမောတ္တသာမှာညပေးတဲ့အခါမှာဆိုရင်ကိုယ့်အကောညွှန်းပြုခြင်းဆိုရင်နမောတ္တသာဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာဒါကိုပဲအစ်မဘဂဝါတောဘဂဝါကိုရှင်ဖြစ်တော်မူသောအရဟတောအရဟံကိုရှင်ဖြစ်တော်မူသောသမ္မာသမ္ဗုဒ္ဓတာသမ္မာသမ္ဗုဒ္ဓကိုရှင်ဖြစ်တော်မူသောတတ္တထိုမြတ်စွာဘုရားနမောလက်စေပြထိတ်မှာမို့ရေရှိဖို့ပါ යි ဖရာဒါကတော့လူရင်းတူရှင်နော်ဒါကတော့ဥစ္စလို့ဒီဘွားကိုပုံတန်တဲ့အကုသင်ဖို့ပါလေဒါကလူရင်းတူရှင်နောက်တစ်ခုအောင်သားတော့မယ်ဧဝမတုတံဧကံတမယံဘဂဝါကုရုသဝိဟာရတိကာမာဒဓမ္မနာမကုရုဏနိကမောမြတ်စွာဘုရားရှင်ကဒီမဟာတတိပဋ္ဌံသုတ်တံတရားတော်ကိုတဲ့ကုရုတိုင်ကုရုတိုင်နော်ကာမာဒဓမ္မအမည်ရှိတဲ့နိဂုံးမှာတဲ့များစွာသောယဟန်တွေကိုအကြောင်းပြုပြီးတော့တိတ္တဏ္ဍကိုဟောတာပေါ့နော်အဲဒီမှာဒါကတော့ဧကမေတ္တာဆိုတာကတော့ဒီရှင်အာနန္ဒကရှင်မာကတ္တဗ္ဗကိုလေပြန်ပြီးတော့တန်ခိုင်းတဲ့တဲ့အောင်ပါပေါ့နော်ဒီသုတ္တအများစုရှင်သာရှင်အာနန္ဒကအာနန္ဒရဲ့နာရှင်မာကတ္တဗ္ဗမေးတာရှင်အာနန္ဒကဖြစ်ပြီးတော့တန်ခိုင်းတဲ့ခဲ့ကြတာကိုအဲကြောင့်ဧကမေတ္တာစကားကိုအများသမီးသုံးတာများပါတယ်နော်ဒါကအောက်မှာဆက်သွားရအောင်အဲတော့ဒီမဟာတတိပဋ္ဌာန်တော်ကိုဘုရားရှင်ကကိုရုတိုင်ကာမတဓမ္မအမည်ရှိတဲ့ဏီကုံးမှာအများစွာသောယဟန်တွေကိုအကြောင်းပြုပြီးတော့ဟောတာတာဖြစ်တယ်။အဲဒီမှာမဟောဂေမဒီတုတ်တရားအကျိုးတရားတွေကပါလေတဲ့။တတ္တနာဝိသုဒ္ဓိယနံပါတ်1ကဒုက္ခပရိဒေဝနာသမတိတ်ကမာယနံပါတ်3ကနံပါတ်3နံပါတ်4ပေါ့နော်ဒုက္ခဒုမနတနာအထင်ကမာယနောက်တစ်ခုကညာယတ္တဒီကမာယနောက်တစ်ခုကနိဗ္ဗာန်တသစ္စိကိရိယာဒီသုံးတန်ကဒီနိဗ္ဗာန်တိအောင်အကျိုးကိုပြည့်ရဲ့ဒီလိုသုံးတာပေါ့နော်ဒီအစ်တစ်ခုချင်းမပြောတော့ဘူးနော်သတ္တနာဝိသုဒ္ဓိယဆိုရင်ကိတ္တဓာရီမှာဆင်ခြင်ခြင်းအကျိုးကိုရမယ်သောကပိဋိဝနသမတိကမာယဆိုရင်ဆိုရင်ချင်းငိုကြွေးခြင်းတွေကိုသုံးလို့ရတယ်လုံးရောက်နိုင်တဲ့စွာရှိတာမယ်ဒါတွေကြုံမှာပါပဲကြုံတဲ့အခါမှာအဲ့လာတွေသုံးလို့ရတယ်ဒီဓာရီကိုခန္ဓာနဲ့စွမ်းအားပေါ့နော်။ဟိုမှာသုံးတယ်လေမင်္ဂလာသုံးမှာ။ဘုဒ္ဓတလောကဓမ္မဟိစိတ်တံယတနာကမ္မတိ။ကောင်းတဲ့လောကဓာတ်နဲ့ကြုံကြုံဆိုးနဲ့လောကဓာတ်နဲ့ကြုံကြုံနော်။ဒီသတိပဋ္ဌာန်၄ပါးကိုပွားများအပ်ထားတဲ့ပုဂ္ဂိုလ်ကသူ့ဘက်ဒါလေးသူကဒီဆိုရင်ကြီးငုံပြနေသူ့တွေမလာဘူးပေါ့နော်။ဒါပြောလား။လာတော့လာမယ်သူကလည်းဒါကတော့ပဲလဲဆိုရင်
ဒီတုဒ္ဓမာဒါတွေကိုသတိပဋ္ဌာန်၄ပါးကိုပွားများအားထုတ်နေသည့်ရဆွင့်တတိကြောင့်သမောရလာလေဒီအတိဉဏ်ကြောင့်အဲ့ဒါသူကမလဲဆိုရင်မခံစားပဲအဲ့ဒါကိုလုံးမြတ်နေဆိုတာသူမှာရှိတယ်လို့သုံးတာလောကဒေါမနတဏ္ဍအထင်ကမာယကိုယ်ရဲ့ဆင်းရဲခြင်းကိုလည်းပဲတုံ့ပြန်နိုင်တယ်စိတ်ရဲ့နှလုံးသားခြင်းကိုလည်းတုံ့ပြန်နိုင်တာပေါ့နောက်တစ်ခုကညာယတဒီကမာယသူတို့ရဲ့ပါရမီအလျောက်သောတာပတိမတ်တဂရဂါမိမတ်အနာဂါမိမတ်အရဟတမတ်ကိုရနိုင်တဲ့သူတရားတွေရနိုင်တယ်နောက်တစ်ခုကနိဗ္ဗာန်တသဒိသိကိယယနိဗ္ဗာန်ကိုအမညာပူညာနဲ့ဉာဏ်မောင်းပြုတယ်အလိုမောင်းအနည်းချက်ရှိတာကျူတရားခုနပါအဲ့ဒါကိုရစနေတဲ့ကျူတရားကအောက်မှာပြောတယ်မနော်ဒီမှာတစ်ချက်ကြည့်ကြည့်အောင်အင်္ဂါယနောတဲ့ဒါကိုကျင့်တဲ့အခါမှာအကြောင်းတည်သောကြီးပေါ့အကြောင်းတည်သောတဝါဒီနိဗ္ဗာန်ကိုပါတဲ့အခါမှာတခြားအကြောင်းမရှိဘူးဗျဒီအကြောင်းလည်းပဲရှိမှာတို့ပြောလာဖြစ်လို့ရပါတယ်နော်တရားတိတိသားလင်းသွားအပ်တော်ဒါထင်ရှားပါလေကိုအောင်တူလေးကျင်ရတယ်မြတ်စွာဘုရားဤမြတ်သောသမညဉာဏ်ဉာဏ်ခိပြီးတော့ဒီဟာကဘုရားကသမညဉာဏ်ဉာဏ်နဲ့တိထားတဲ့အရာဖြစ်တာပေါ့မြတ်သောသာသနာနဲ့တန်လေးဖြစ်သောဆိုတာကသာသနာပကလာမှာရှိသာသနာပြည့်မြင့်ရှိမယ်မြတ်သောနိဗ္ဗာန်သို့သာလင်းသွားတတ်တော်တဲ့ဒါတော့ဆန္ဒကနောက်ဆုံးအကျိုးပေါ့လေဒီမှာနိဗ္ဗာန်တန်တဲ့ပြည့်ရအကျိုးတရားအောက်မှာအဲ့ဒီသတိပဋ္ဌာန်၄ပါးဆိုတာဘာလဲတဲ့ကတမေစတ္တာရောအဲ့ဒီသတိပဋ္ဌာန်၄ပါးဆိုတာဘာလဲထပ်မေးတဲ့အခါမှာနံပါတ်၁ကပြောတယ်ကာယ ानु ပတ္တနာတတိပဋ္ဌာန်နံပါတ်၂ကဝေဒနာ ानु ပတ္တနာတတိပဋ္ဌာန်နံပါတ်၃ကစိတ်တ ानु ပတ္တနာတတိပဋ္ဌာန်နံပါတ်၄ကဓမ္မ ानु ပတ္တနာတတိပဋ္ဌာန်ဆိုပြီးတော့သတိပဋ္ဌာန်၄ပါးကိုပြောလိုက်တာပေါ့နော်အဲ့ဒီမှာဆက်ပြောတယ်အဲ့တော့ကာယ ानु ပတ္တနာတတိပဋ္ဌာန်ဆိုတာဘာလဲဘယ်လိုနေမယ်ဆိုရင်ကာယ ानु ပတ္တနာသတိပဋ္ဌာန်ကိုပွားများပြီးတော့နေတာလေဒီမှာအချင်းပြောတာကာယေကာယ ानु ပတ္တိဝိဟတတိအာတာမိတမ္ပဇာနောသတိမဝိနည်းယလောကေဘိဇာပမနအေးတဲ့ခြေသားတို့ဒီကာယ ानु ပတ္တနာသတိပဋ္ဌာန်ကိုပွားများအထုတ်မယ်ဆိုရင်နံပါတ်၁ကအာတာမိတဲ့တမ္ပပဒံလုံးလာရှိရမယ်တမ္ပဇာနောဒီသမဇာနောဒီမှာကျတော့ဗာလဲဆိုရင်ရူပကာယပေါ့နော်ရူပယာကိုရူပကာယကိုကောင်းစွာအပြားဖြင့်တည်တတ်တဲ့ပညာအစဉ်ကျွန်တော်ဒီ32ခုထပ်တော့ရှုမယ်ဆိုရင်32ခုထပ်တာဒီမှာဒါကစမင်းဒါကမွင့်ရင်ဒါကချစ်တဲ့လက်တဲ့ဒါကစသဖြင့်ပေါ့နော်ဒါတွေကိုဒီတသပိစငကမ္မထံကိုတစ်ခုချင်းတစ်ခုချင်းကိုဗာလဲဆိုရင်စင်ကျင်တဲ့ပညာဒီမှာရှိရမယ်ဒါကိုသုံးတာဒါကိုပဲသမဇာနောနောက်တတိမာတဲ့ဒါတွေကိုဗာလဲဆိုတော့အိုးရှုမှန်နေတဲ့ရှုမှန်နေတဲ့တတိအကောင်းရမယ်တဲ့ဒီမှာဆိုရင် log k အဲ့ဒါကိုပဲလဲဆိုရင်ခန္ဓာခွဲတဲ့အခါမှာအဲ့ဒါကိုရူပပါဒနာခန္ဓာဆိုတာကရူပခန္ဓာကိုပြောတာပေါ့နော်ဒါတွေကဒီကာယ ानु ပတ္တနာတတိပန္နဆိုရင်ရူပခန္ဓာမှာသူကကျိုးဝင်တာပေါ့ဒါကိုပဲရူပပါဒနာခန္ဓာဟူသောလောကနာအဘိဇ္ဇာဒေါမနတံဒီရူပကာယကိုတသောအပြင်ရှေ့ချုပ်ကြံခြင်းဟူသောလောဘရှေ့ချုပ်ကြံတိုင်းမရာခြင်းဟူသောမရာခြင်းကြောင့်နှလုံးမသားခြင်းဟူသောဒေါမနတကိုတဲ့ဒါဆိုသူတို့ကဒီမှာတစ်ခုကြုံမှာပေါ့နော်အဲ့ဒီမှာကြောင့်မလဲလောဘရဲ့ဒေါသရဲ့ကြုံမယ်အဲ့ဒါတွေကိုတဲ့ဝိနည်းယတဏ္ဍာဝိက္ခမဘာမင်းဖြောက်ထားပြီးပါလို့ပါလေကာယေမိမိရဲ့ဒီခန္ဓာကိုယ်မှာရှိတာကိုပဲ32ခုထာတာစသည်ပေါ့နော်ဒါတွေကိုကာယ ानु ပတ်တိအနိစ္စဒုက္ခအနတ္တအတုပဆိုပြီးရောအဖန်တလေးလေးရှုပြီးရောနေမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကကာယ ानु ပတ္တနာကိုပွားများအားထုတ်နေတာနဲ့အတူတူပဲတလို့သုံးတာနော်နောက်တစ်ခုကဝေဒနာ ानु ပတ္တနာတတိပဋ္ဌာန်သူလည်းမှဒီမှာဆက်လာတယ်ဝေဒနာသူဝေဒနာ ानु ပတ္တိဝိဟရတိအာတာဘိသမ္ပဇာနောတတိမာဝိနည်းယလောကေဘိဇာဒေါမနတံနံပါတ်၁အားရှိရမယ်ဒီဝေဒနာ ानु ပတ္တနာတတိပဋ္ဌာန်ကိုပွားများအားထုတ်တဲ့ပုဂ္ဂိုလ်ကသုတ္တမသုတ္တန္တမှာရှိရမှာနံပါတ်၁သူလည်းပဲအာတာဘိသမ္ပပဒံလုံးလားရှိရမယ်။သမ္မဇာနော။ဒါကဒုက္ခဝေဒနာ၊ဒါကဒုက္ခဝေဒနာ၊ဒါကဥပေက္ခဝေဒနာလို့စင်တနေတဲ့ဆိုအားဒီမှာရှိရမယ်။တတိမအဲ့ဒါတွေကိုအဲ့ဒါတွေကိုဗာလဲဆိုတော့တိတဲ့နော်။အာကျင့်တဲ့တတိဒီမှာရှိရမယ်။ဒါကလုံးလို့ရှိမှာနော်။အဲ့ဒါတွေကိုရှိပြီးတော့ဗလို့ရမှာလေ။အောက်မှာဝေဒနာတို့အဲ့ဒီဝေဒနာတို့ဒုက္ခဆက်တဲ့ဝေဒနာတွေမှာဝေဒနာနုပတ်သည်တဲ့။ဒုက္ခဝေဒနာသည်တည်တဲ့ဖြင့်ချမ်းသာဤဖောက်ပြန်မျက်စိတဖြင့်ဆင်းရဲတယ်ဒုက္ခဝေဒနာကတော့တည်တဲ့ဖြင့်ဆင်းရဲတယ်ဖောက်ပြန်မျက်စိတဖြင့်ချမ်းသာတယ်ဥပေက္ခဝေဒနာကတော့တည်မြင်တဲ့ဖြင့်ချမ်းသာတယ်မ
မသိမမြင်တဲ့ဖြင့်ဆင်းရဲတဲ့တို့အဖန်တလဲလဲရှုပြီးတော့နေမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကဝေဒနာနုပ္ပတနာပရိပဋ္ဌာန်ကိုပွားများအထုတ်ပြီးတော့နေတယ်လို့သုံးတာနောက်တစ်ခုကစိတ်တဏှုပ္ပတနာတတိပဋ္ဌာန်စိတ်တေစိတ်တဏှုပ္ပတိဝိဟာရတိအာတာပိတမ္ပဇာနောတတိမဝိနည်းယလောကေဘိစ္ဆာတောမနတတကယ်တို့လည်းဒီမှာထပ်လာပြီနော်အာတာပိနော်တမ္ပဇာနောတတိဒီသုံးလုံးကအမြဲတမ်းအမြဲတမ်းပါနေတာနော်သမဗတံလုံးလာရှိရမယ်သမဇာနောနော်ပါလဲဆိုရင်စင်ကျင်တတ်တဲ့ပညာရှိဖို့ရှိရမယ်တတိမအဲ့ဒါတွေကိုပါလဲဆိုတော့ဒီအောင်မြင်တဲ့တတိပေါ့နော်တဏ္ဍာမဖြစ်မယ်ကိုယ်တဏ္ဍာမဒါဖြစ်တယ်ဆိုရင်ဖြစ်မယ်သိနေတဲ့တတိရှိရမယ်ဒါပြောတာနော်ဒီမှာဆိုရင်စေတနာဥပဒနာဆိုမိမိတဏ္ဍာမလေးဗျာမိမိတဏ္ဍာမလေးဒီမှာတရာကစိတ်ဆိုကြပါစို့ဒေါသဆိုရင်မိမိတဏ္ဍာမဒေါသဖြစ်တယ်ဆိုဒေါသဖြစ်မယ်အတိကိုသိရမယ်သိတယ်ဆိုရင်အဲ့ဒီဒေါသကိုဗာလဲဆိုတော့ဗာလဲဆိုရင်ပယ်နေတဲ့ဆွမ်းအားကိုမှရှိရမယ်ပယ်နိုင်တာကိုပဲဗာလဲကျွန်တော်ပြောပါပြီလားလေမိမိတဏ္ဍာမမဖြစ်သေးတယ်ဒီဒေါသဆိုရင်မဖြစ်တဲ့ဒေါသလေးကိုမဖြစ်အောင်ကြိုးစားအားထုတ်ရမယ်။နောက်မှတ်နေ့ကဖြစ်ပေါ်လာတဲ့ဒေါသဆိုရင်အဲ့ဒီဒေါသကိုပဲလဲဆိုရင်ပျောက်သွားအောင်ကြိုးစားအားထုတ်နိုင်တဲ့ဆွမ်းအားကိုမှရှိရမယ်။နောက်တစ်ခုကဒီကုသိုလ်ပေါ့နော်။ဒါကလည်းဆက်လက်လက်ကျင့်ပါထားပါမယ်နော်။အဲ့လိုပါပြီးရင်ကုသဏ္ဍမှာလေဒီဒေါသဖြစ်မှန်းသိရင်ဒေါသဖြစ်မှန်းသိတဲ့တတိယရဲ့ကိုမှရှိရမယ်။နောက်ကဒေါသဖြစ်နေတယ်ဆိုရင်ကိုမှဒေါသဖြစ်နေတယ်ဆိုတာလည်းပဲအဲ့ဒီကျင့်ငါဒေါသဖြစ်နေတယ်ဆိုတာဒါဒေါသပါလို့ဗာလဲကိုယ့်အကူစင်ကျင်တတ်တဲ့ပညာလည်းရှိရပါကိုပဲအာတာဘီတမ္ပဇာနောတတိပါအဲ့တော့ကိုယ်တဏ္ဍာမဖြစ်ပေါ်လာတဲ့အစွမ်းကဒေါသစိတ်ကိုအနေစာဒုက္ခအနတ္တလို့အဖန်တလဲလဲရှုပြီးတော့နေတာကိုပဲအဲ့ဒီပုဂ္ဂိုလ်ကစိတ်တာနုပတ္တနာတတိပဋ္ဌာန်ကိုမှားများအာထုတ်ပြီးတော့နေတာဒါလို့သုံးတာနောက်တစ်ခုကတမ္မာနုပတ္တနာတတိပဋ္ဌာန်ဓမ္မေတုဓမ္မနုပ္ပတိဝိဟရတိအာတာပိသမ္ပဇာနောတတိမာဝိနေယလောကေဘိဇာဒေါမနတဒီမှာတစ်ချက်ကြည့်အောင်ဒီမှာလည်းပဲအာတာပိပဲသမ္ပဇာနောပဲတတိမာပဲဒါဆိုရင်ဒီဟာကဒီသုံးလုံးပေါ့နော်ဓမ္မမဏလုံးလာသမ္ပဇာနောစင်ကြင်တဲ့အသိပညာအဲ့ဒါတွေကိုဘာလဲဆိုသိနေတဲ့တတိနော်အဲ့တော့ဗာလဲဆိုဖြစ်အောင်ဖြစ်မှန်းသိတဲ့တတိပေါ့ဒီသုံးလုံးကအရေးကြီးတဲ့ဆိုဗာလဲဆိုပြောပြီနော်ခဏခဏပါလာတယ်ဒါလေးကလေဒီသုံးလုံးမဖြစ်ဘူးဒါကိုပဲဒီမှာလည်းပဲမိမိတဏ္ဍာမှာနိဗ္ဗာန်တရားတွေကာမေသန္ဒအပြာပါဒပေါ့ကာမေသန္ဒကာမဂုဏပတ္တနဲ့လိုချင်တဲ့သန္ဒတွေပြာပါဒဆိုတာကကိုယ်နဲ့သဟဆန္ဒမဖြစ်တဲ့ကိုယ်မကျင်တဲ့ပုံကိုယ်လေးကိုတေကြီးပျက်စီးလို့သောစိတ်ကိုဓမ္မနာသုံးတာအဲ့ဒါလေးကိုယ်တဏ္ဍာမှာဖြစ်နေပြီဆိုရင်ဗာလဲဆိုရင်ဖြစ်မှန်းသိရမယ်ဒါကိုပဲသမ္မဇာနောနော်နမတာနော်ဖြစ်ပြီဆိုရင်တော့ကအတာပြီပါလေအဲ့ဒါကိုပဲလဲဆိုရင်ပယ်နိုင်အောင်ကြိုးစားရမယ်ဒါကိုပဲအတာပြီဖြစ်ရင်မသိတဲ့ဆိုတာကတမစာနော်နောက်တစ်ခုကတတိမှာတတိမှာဆိုတာကဖြစ်မှန်းသိတာမဟုတ်စရာပါလဲဆိုရင်ကိုယ်တဏ္ဍမှာဒီကာမိဆန္ဒဒါကာမိဆန္ဒဖြစ်တာဒါကဓမ္မနာဖြစ်အဲ့လိုခွဲခြားတဲ့ပညာကိုမှရှိရမယ်အဲ့လိုရှိပြီးတော့အောက်မှာဆက်လာတယ်ဓမ္မေတုတဲ့ဓမ္မနုပ္ပတိနိဝရဏဆန္ဒတရားတွေကိုတဲ့ဘယ်လိုလုပ်မလဲအနေစာဒုက္ခအနတ္တလို့ဖန်လဲလဲရှုပြီးတော့သို့မဟုတ်ဖန်လဲလဲရှုတော့ဝိပဿနာဉာဏ်ရှိပြီးတော့နေမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကဓမ္မဝိပဿနာတတိပဋ္ဌာန်ကိုပွားများအားထုတ်နေတာပါဒီလိုသုံးတာပေါ့နော်ဒါဆိုကျွန်တော်တို့ဒီနေ့ကတော့ဒီတတိပဋ္ဌာန်၄ပါးကိုမိတ်ဆက်ပြီးတော့ပါပါနော်အဲ့တော့တတိပဋ္ဌာန်၄ပါးကိုပွားများအားထုတ်တာကဘာအကျိုးတွေရမလဲဆိုတာကအစလုံးအစဉ်ပြောခဲ့တဲ့ဒီအကျိုးတရား9ပါးပေါ့နော်ဒါနဲ့ပတ်သက်တော့ဒီချင်းလုံးကဒီတိရိလင်္ကာပေါ့နော်ကိုယ်စဉ်တိရိလင်္ကာငါကတော့တိဟုတ်ကျွန်းခေါ်တာပေါ့နော်တိဟုတ်ကျွန်းမှာသူတို့တစ်ချိန်လုံးကဟိုကဂျွာတွေရာရှိတာပေါ့နော်တိဂျွာကကွန်မီလန်တိတ်တာလို့ခေါ်တယ်နော်ဂျွာဂျွာနဲ့မရပါနဲ့ဆိုတော့တိဟုတ်ကျွန်းမှာကွန်မီလန်တိတ်တာလို့ဆိုလဲမှာမလဲဆိုရင်ဂျွာတွေရာရှိတာပေါ့အဲ့ဒီဂျွာမှာဒီတောကျောင်းမှာရဟန်းတော်တစ်ပါးကတည်င်းသုံးတယ်အဲ့ဒီယဟန်တော်ကသူဒီမဟာတတိပဋ္ဌာန်သူအမြဲတမ်းရွတ်ပတ်တည်းစေတာအမြဲတမ်းပဲရွတ်ပတ်တည်းစေတယ်ရွတ်ပတ်တည်းစေတော့အဲ့ဒီဒီဆန္ဒယဟန်တော်နေတဲ့ကျောင်းနေရဲ့ဘေးမှာကလှိုင်ကူတစ်ခုရှိတယ်လှိုင်ကူပေါ့နော်အဲ့လှိုင်ကူထဲမှာကလင်းတို့အကောင်900ရှိတယ်ပညာဝါဒနဲ့ခက်ဆင်ဆင်လေးပဲနော်ပဋ္ဌာန်းတဲ့ဒီဆက်ဆင်လေးမှာလင်းတို့အကောင်900ရှိတယ်အဲ့ဒီလင်းတို့အကောင်900ကဆန္ဒကတောကျောင်းမှာနေတယ်
ဒီမထေရကမဟာသတိပဋ္ဌာန်တို့ကိုရွတ်ပတ်တဲ့ဇာတိအကမှာအဲ့ဒီလင်းတို့သား900ကသူတို့ကအဲ့ဒီအတန်ကိုကြားပြီဆိုရင်တဲ့အာဒါဆိုရင်ဒီဥစ္စာကတရားအတန်ပဲဆိုပြီးရောဆန္ဒကအတန်မှာကြီးညိုပြီးရောသူကတိတ်ဆိတ်နားထောင်နေကြတာပဋ္ဌာန်းနဲ့ခက်ဆက်ဆက်နေပဲသူတို့နဲ့အဲ့ဒီပုဂ္ဂိုလ်တွေကအဲ့ဒီလင်းတို့သား900ကသူတို့တွေတည်သွားတဲ့အခါမှာအစွမ်းကကောမီလာတိတ်တာအမိရတဲ့ဗါလဲဆိုတော့အဲ့ဒီပြောမှာဗါလဲဆိုသူတို့ကမျိုးသား900သွားဖြစ်တယ်မျိုးသား900သူတို့နဲ့ဗါလဲဆိုသူတို့တွေအသက်အရွယ်နည်းနည်းလေးကြီးလာတဲ့အခါမှာဒီမဟာတတိပဋ္ဌာန်းတော့ကိုသူတို့ပြန်ကြားတယ်ပြန်ကြားတယ်ဆိုပြန်လာဒီယူဖတ်တာကိုပြန်ပြီးတော့လူဘဝနဲ့ပေါ့နော်ပြန်နာတဲ့အခါမှာသူတို့တွေဗာဖြစ်ကြလာတယ်သူတို့တွေဒါကိုအရင်ဆုံးကလည်းလင်းတို့သားဘဝမှာလည်းသူတို့တွေကဒီမဟာတတိပဋ္ဌာန်းသုတ်တန်အတန်ကိုကြားတဲ့အခါမှာတရားအတန်ပဲဆိုမှသူတို့တွေကကြီးညိုသောစိတ်နဲ့သူတို့တွေယိုတည်နားထောင်ခဲ့ကြတယ်နော်။တုံနဲ့သူတို့တွေအဲ့ဒီလင်းသောတာဘဝကတည်လာတဲ့အခါမှာသဏ္ဍာန်ကယဟန်တော်ရဲ့ဆွမ်းခံရွာမှာသူတို့တွေကလူသားအဖြစ်နဲ့အမျိုးသား900ဖြစ်သွားလာဖြစ်လာကြတယ်။တုံနဲ့သူတို့အရွယ်ရောက်တဲ့အခါမှာဒီမဟာတတိပဋ္ဌာန်းသုတ်ကိုသူတို့တွေကပြန်ပြီးနာကြတဲ့အခါမှာသူတို့တွေယဟန်ဝတ်လာကြတယ်။ယဟန်ဝတ်ပြီးတော့အမှသူတို့တွေပေးသွားနေကြတာတယ်နော်ဆန္ဒကအံဝဇာကောင်းတယ်နော်ယဟုတ်ပြီးတော့ဆန္ဒကသူတို့အရင်တော့ကလင်းညို့ဖြစ်ခဲ့ဖို့လေလှိုင်မှုနဲ့မှသူတို့အရင်ဟန်ကရသွားပြန်နေကြတာပြန်နေကြတာနေလိုက်တော့အမှယဟန်တစ်ပါးကဘာပြောလဲဆိုတော့ဟာတဲ့အရှင်ဖျားလို့လေဒီလှိုင်ကူကလင်းညို့အနက်နန်တယ်လင်းညို့အနက်နန်တယ်အဲ့လိုယဟန်ကလည်းပြောလိုက်တော့ယဟန်အဲ့လိုပြောလိုက်တော့တန်တီထက်မှဒီတဏ္ဍာခေါင်းဆောင်ဖြစ်တဲ့မထေရတစ်ပါးကပါရှင်တို့တဲ့နာမပေါ်အရင်တော့ကဒီလှိုင်ကူကြီးကငါတို့နေခဲ့တယ်ငါတို့တွေပါလဲဆိုတော့လင်းတို့ဖြစ်နေနေခဲ့တယ်ရှင်မြတ်တို့နေခဲ့တဲ့လှိုင်ကူပဲဆိုတော့အဲ့ဒီအတန်ကိုကြားလိုက်ပြီးတော့ဆန္ဒကယဟန်900ကတံဝင်းသားဖြစ်တာဟောတံဝင်းသားဖြစ်တာနော်တံခါပြတံဝင်းသားဖြစ်တဲ့သူတို့တွေကဒီမဟာတတိပဋ္ဌာန်တော်ကိုပြန်ပြီးရောနာတယ်နာတဲ့အခါမှာသူတို့ဘာဖြစ်တာလဲသောတ္တမံဖြစ်တယ်ယဟန်900လုံးသောတ္တမံဖြစ်တာနောက်တစ်ခါထပ်ပြီးရောထပ်နာတယ်နောက်တစ်ချိန်နားတဲ့ချိန်ကျသူအားလုံးကယဟန်တာဖြစ်သွားတာအံ့ဩစရာကောင်းတယ်နော်ဒါဆိုရင်တချို့ကတော့တရားတွေကိုတချို့ကတော့ညီမညွန်ပါပါဒါမှမဟုတ်သူတို့ကပညာဘာမှပါတယ်လေအနုလောမကုတ္တရဗုဒ္ဓကုတ္တရဗုမဂ္ဂန္တကုတ္တရဗုမဂ္ဂန္တဒီမဲ့ညာပူညာဆိုတာကနော်အဲ့ဒီဒီဟာကမဲ့ညာပူညာလို့လက်ခံတဲ့ဆွမ်းအားကရှိမှာပါရှိမှာကုတ္တရဗုကုသိုလ်ဆိုတာကမဟာကုသိုလ်ပထမတွင်မဟာကုသိုလ်တတိယတွင်အဲ့ဒီကုသိုလ်ရှိမှအာဒါဖြစ်နိုင်တယ်မညံပညာလက္ခဏာဆရာသူမှာရှိတယ်ရုံရုံဘာကုသိုလ်မရှိဘဲပုဂ္ဂိုလ်တော့လက်မခံနိုင်ဘူးเนาะဒါရှင်းရှင်းလေးပဲเนาะဒါကသူတို့ဒီပြန်ချွတ်လိုက်မယ်ဆိုရင်ဒီမဟာတတိပဋ္ဌာန်းတုတ်ကဆန္ဒဆိုရင်ဒီဒိဋ္ဌိ900ဆိုရင်သူတို့တွေလင်းတို့သားဘဝနဲ့ဒီတောကြောင့်မှနေတဲ့ယဟန္တာယဟန်တော်တပါးရဲ့ရပ္ပတန်ကိုသူတို့တွေကဒါကတရားအတန်ပဲဆိုမြဲသူတို့တွေကြီးညိုသောစိတ်နဲ့နားထောင်ပြီးတော့နေခဲ့ကြတယ်တို့နဲ့သူတို့အဲ့ဒီဘဝကတည်တဲ့အခါမှာအစွမ်းကယဟန်တော်ရဲ့စွန့်ခံရွာမှာအမျိုးသား900ဖြစ်လာပြီးတော့မွေးပွားလာကြတယ်။အသက်အရွယ်ကြတဲ့အခါမှာသူတို့တွေယဟန်ဝတ်တဲ့ညဟုတ်ပြီးတော့သူတို့ရေတုံးကနေခဲ့တယ်။လိုက်မယ်ပါလဲဆိုရင်ဒီမှာနေတယ်။နေရင်းနဲ့သူတို့ကယဟန်ငယ်တစ်ပါးကဟာဒီလှိုင်ကူကလင်းလို့အနက်နလိုက်တာလို့ပြောတဲ့အခါမှာမထေတစ်ပါးကငါ့ရှင်တို့ဒါကငါ့ရှင်တို့တဲ့ရှင်တို့ကပါလဲဆိုရင်လင်းလို့ဖြစ်ဘူးတော့ကလင်းလို့ဖြစ်ခဲ့တော့ကနေခဲ့တဲ့လှိုင်ကူပဲလို့ပြောတဲ့အခါမှာဒီဟန်900ကပါလဲဆိုသူတို့တွေတောင်းဝေကရတယ်။တောင်းရပြီးတော့သူတို့တွေမဟာသတိပဋ္ဌာန်တော်ကိုပြန်ပြီးတော့နာတယ်။ဒီလိုသူတို့ပဲနော်။သင်ယူတာနော်။သင်ယူတယ်နာတယ်နော်။ဒီလိုပဲခုစသင်ယူတာပေါ့နော်။သင်ယူတယ်အမှသူတို့တွေပါလဲဆိုရင်သောတ္တမဖြစ်ဖြစ်ကြတယ်။နောက်တစ်ရက်ထပ်ပြီးတော့နာယူကြတယ်။ယဟန်တာအလုံးဖြစ်ကြတယ်။အလုံးဒီသူတွေကအကျုံများတာကောင်းသူတို့ဒီမှာသူကတော့ပြတ်ထားတာဘုတ်တုသုံးလို့ရှိတယ်။ဒီနေ့ကတော့ပြင်တဖို့မှပြမယ်။နောက်တစ်ရက်ကျရင်80ပြောရင်လည်းဒုတိယဘုရားကိုဆက်ပြောပါဦးနော်ဒီနေ့ရအောင်ဇင်တို့ဒီလိုက်ပြည့်စုံအောင်ဇင်တို့တင်ကြပြီဆိုနော်ဘုန်းတော်သာသနာစေတံတိတ်တတုဘုန်းတော်သာသနာစေတံတိတ်တတုဘုန်းတော်သာသနာစေတံတိတ်တတုသာဓုသာဓုအာဒူ